ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘော့တွင်31ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတက္ကပညာတုတ်အမှတ်နှင့်တရားတော်အလုံးကရမအရင်မနေ့ကပြောခဲ့ကရမရိသနာကူကြီးပဲသွားနေတယ်လို့မနေ့ပြောခဲ့တယ်။ဒါလည်းကြားကြတဲ့ကရမတွေကပြေတတ်ကြတယ်တင်းကြီးတွေညွှတ်တယ်။တရားဌာနကိုနောက်ကလမ်းမှမစုပ်ခဲနဲ့ရှေ့ကြီးတိုးသွားနေတယ်ဆိုတာလွဲချက်လေးလား။တရားဌာနကြီးရဲ့ရှေ့တိုးသွားနေတယ်ဆိုတာကတရားနာရင်လည်းဆိုင်နေကြတာပဲ။ခံရပေါ်နေတယ်ဆိုတာပဲသဘောကျခံရတဲ့ဇာရကရမတွေအရင်ရှားပါပဲခံရတဲ့ခံလေကနီးတယ်လို့ပြောမှာပဲသုတ်ပါနဲ့မနီးဘူးလားနီးပါလားခံလားခံရတဲ့ခံလေကနီးခံလေတဲ့တရားဝါဆုံးကဘုံဘုံနီးတယ်ဆိုတော့ဇာရကရမတွေသိပြီးသားဖြစ်ပါလိမ့်မယ်အဲ့ဒါကြောင့်ဘုန်းကြီးတို့ကရမတွေနိုင်တရားနဲ့လမ်းကြည့်သွားနေတဲ့ပုဂ္ဂိုလ်ဟာတဘောကတဘောကူပြောင်းတာလည်းရှိတဘောကတဘောမကူပြောင်းတာလည်းရှိတယ်လို့နှမျိုးမှတ်ကြလို့ဘယ်နှမျိုးမှတ်ကြတဘောကတဘောကူပြောင်းတာကတမျိုးတဘောကတဘောမကူပြောင်းတော့ဘူးဒီဒုက္ခပြင်နောက်ဒုက္ခမဆက်တာကလည်းတမျိုးလို့မှတ်လိုက်စမ်းဘယ်နှမျိုးရှိပါ့နှမျိုးရှိတယ်ဆိုတော့ရှင်းရှင်းလင်းလင်းမှတ်ပြီးဒီကရဓမ္မတွေထားရင်သိဖို့တတ်ပါလိမ့်မယ်ဘဝကူးတယ်ဆိုတာကဒီဘဝကသုတိဘဝပြိတိဒါဘဝကူးတယ်သဘောကျကြသုတိဘီပြိတိလာတာဘာခေါ်ကြဘဝကူးရယ်လို့ဆိုတော့သိချာမှတ်ဘာဒီကရဓမ္မတွေနောက်ဆုံးပြီးကြည်လာလို့ဒီညမှာခန္ဓာကိုယ်သမောယဆိုတာသုတိပါပဲသုတိဝိရကလာပြဆိုသုတိစိတ်ချုပ်ပြီးဒီကလာသွားတဲ့အခါမှာပရိဒိရိစိတ်လာတယ်လို့ဆိုတော့ကဘဝကူးတာလို့ခေါ်တယ်ဘဝကြဘဝကူးတာဆိုတော့သုတိဝိပရိဒိရိလာတာဘာခေါ်ကြမလဲသုတိဝိပရိဒိရိလာတာဘဝကူးတာဘဝကူးတဲ့ပဲကိုရှင်းပြီးပြောရလေရှင်ရှင်သစ္စာနဲ့ပြောမှပုံကိုရှင်းမယ်လို့မှတ်ချက်ရမယ်နော်သိရတာဒီသုတိစိတ်ကိုခေါ်လိုက်အဲ့ဒီသုတိစိတ်ကဘာသစ္စာလို့မေးရင်ဒီလိုမှနဲ့ဖြေရဒုက္ခသစ္စာသိချာမှတ်ကြပါဘာဓမ္မလို့သုတိစိတ်ကခေါ်ပါလိမ့်ဒုက္ခသစ္စာဩဒုက္ခသစ္စာသုတိဇာနာဆိုတဲ့အတိုင်းနဲ့ခန္ဓာနာပေတော့အနရိပစ္စည်းချင်းပါပဲသူဘာသစ္စာခေါ်ကြမှတ်ထားကြပါမှတ်ထားကြပါဓမ္မကဘဝကူးခင်ဗျားတို့အားလုံးတုတ်တဲ့နေတာကဘဝကူးကောင်းဖို့ဆိုပြီးအမှန်ပြောလိုက်ဆိုလိုက်ရှိပါတယ်ဘဝကူးကောင်းဖို့ဆိုပြီးပြောလိုက်ဆိုလိုက်ရှိပါတယ်ဒုတိယဒီဘဝဆုံးလို့ဆိုရင်လဲလားသုတိကဘာပါလဲ။ဒီဘဝဆုံးမှသုတိဘာသစ္စာပါလဲ။ဒုက္ခသစ္စာ။ဩဒုက္ခသာပြိဏတောသင်္ကတောတန္တောတော။ဝိပရိဒါမသောဆိုတဲ့အတိုင်းပဲ။ဒါရမတို့ငါကနာနားနေရတဲ့တွေ့။ဩဒီဒုက္ခသစ္စာကြီးဖြင့်ဒီဘဝဖြာရပြီဆိုပြီးကတော့သုတိပြီးတော့ဖြာဆိုပရိဒိရိကပေါ့။ပရိသေကလည်းခရကဟောရံတယ်ကခင်ဗျားတို့တွေ့ရမှာကဇာတိပိဒုက္ခသစ္စာဇာတိပိဘယ်နဲ့ရှိလဲဩတရားကောင်းလို့တဘောကတဘောကကူးလိုက်တော့တဘောကသိပြခဲ့ရတာကလည်းဒုက္ခသစ္စာတဘောကပြန်ပြီးကာလကိုးပိုက်ရတာကဒုက္ခသစ္စာတဘောကကူးရတယ်တရားဓမ္မဘဝကူးကောင်းရပါရဲ့လားလို့မေးလိုက်တယ်။သင်္သာဘာသင်္သာဘာဓမ္မတို့ဒီတရားကောင်းအောင်ဟောတာမဟုတ်ဘူး။ဓမ္မတို့သိဖို့မှတ်ဖို့ဒီလမ်းကြီးဒီကောင်းကိုမကြောက်ကောင်းလို့ဆိုတော့သိဖို့ကိုသေသေးချာချာဟောနေတယ်ဆိုတော့မှတ်ချက်စမ်းပါနော်။သုတိယဘာသစ္စာပါလိမ့်။ဒါက
သုတိကဒုက္ခသစ္စာသုတိဝိသုတိဝါခန္ဓာကြီးကြီးလင်္ကာရိမြေကြီးရဲ့မြို့ပြကဲကြီးလင်္ကာရိအစရှိရပါတယ်သုတိဝိသုတိကာရကဓမ္မတို့ကြီးအဲ့ငါသစ္စာပုဂ္ဂိုလ်ဖြစ်အောင်မကြိုးစားခဲ့လို့ရှိရသုတိပိပြိတိလာပါလိမ့်မယ်မလာဘူးလာရပါသစ္စာဩဒါဖြင့်ခွင်းတို့ဃာရမတွေနိုင်ဒုက္ခသစ္စာနဲ့ခေါ်ပြီးဒုက္ခသစ္စာနဲ့ပြန်ပေါင်းရတယ်ရှင်လောဘမဒုက္ခသစ္စာနဲ့ခေါ်ပြီးဘာနဲ့ပြန်တွဲရလဲဒါဘုရားကူးတာဒီဘဝဒီဘဝကူးသွားတယ်လို့ပြောင်းသွားတယ်လို့ဆိုတဲ့လောကပြောထုံးကြပေါ်လေ။ခိုင်းနေကြဓမ္မကဘယ်သစ္စာကဘယ်သစ္စာပြောင်းပါလိမ့်။ဒုက္ခသစ္စာကဒုက္ခသစ္စာပြောင်းတော့ကောင်းတယ်လို့ဆိုလို့ရပါ့။ဒါချင်းရှင်ကြရှင်ကြပါအောင်ဆိုတာကိုသတိပြလိုက်ပါလေ။ဘယ်လိုသတိပြပါလဲ။ဒီဒုက္ခသစ္စာပြီးတော့ဒီဘက်ကဇာတိဒုက္ခသစ္စာမလာဘဲနဲ့ဇာတိချုပ်တဲ့ညီရောသစ္စာလာမယ်ဆိုလို့ရှိရင်ဖြင့်မကောင်းဘူးလားဒါကဒုက္ခသစ္စာလားသွင်းပြခဲ့ပါရောဒကာဓမ္မတို့ဒီဘက်မှာဒုက္ခသစ္စာဆိုတဲ့နိဗ္ဗာန်ရောက်ပါတယ်သဘောကျကြဒါဖြင့်ဒဂရမရုပ်ရှင်မှာပါအားလုံးဒဂရမရုပ်ခမန်တို့သိသာရှိပါတကူသောဒုက္ခသစ္စာကတကူသောဒုက္ခသစ္စာပြန်လာတော့အမြင်များထွက်သေးသလားအားလုံးဒဂရမရဲ့အမြင်များထွက်သေးလားစဉ်းစားပါဦးတကူသောဒုက္ခသစ္စာနဲ့နောက်တကူသောဒုက္ခသစ္စာလာရတဲ့ဆိုတဲ့ကနောက်ဒုက္ခသစ္စာလာတဲ့အမြင်မထွက်ပါဘူးယမဒုက္ခသစ္စာလာတော့အမြတ်တော်တာကြီးပဲသစ္စာဉာဏ်နဲ့သိချာကြည့်ပြီးနာပါလို့သတိပြလိုက်တယ်။ဘာဉာဏ်နဲ့နာရမလဲ။သစ္စာသိတဲ့ဉာဏ်နဲ့နာစမ်းပါဆိုတာကိုကောင်းကောင်းကြီးသိပေးနေတယ်ဆိုတော့မှတ်သားပါ။ဒါဖြင့်ဘုရားကူးရတာကြီးအမြတ်ထွက်သလားတဲ့အရှုံးထွက်သလားဆိုတာစဉ်းစားကြ။အရှုံးထွက်တယ်ဆိုတာသိချာကြ။ဒါဖြင့်ဘဝကူးတာနဲ့မကူးတာဘယ်ဟာကောင်းဒါဖြင့်ဒကာရမတို့ဟောဘုနဂိုးကမသိခင်တုန်းကတော့လူဘဝကသူတည်းမနေတယ်ဘယ်ညာလို့ချင်းဖြင့်နတ်ဘဝရောက်ရင်ကောင်းနေကြွဇနာဘဝကောင်းရောက်ရင်ကောင်းနေကြွဒါလူဘဝဒကာရမတွေတောင်းတာနေတော့အဲ့ဒါသစ္စာညာမရသေးခင်ကဖြစ်တဲ့အဝိဇ္ဇာဤဆွမ်းရည်တတ္တိတဏှာဤဆွမ်းရည်တတ္တိကြောင့်ခင်နဲ့ခြံလုံးတယ်လို့အားလုံးမှတ်ရရှိကြမယ်။သဘောကျကြ။သုတိပိပရိသေမလာတာအကောင်းဆုံးဘုရား။ဘယ်ဟာအကောင်းဆုံးပါလဲ။သုတိပိပရိသေမလာတာအကောင်းဆုံးပဲ။သုတိပိပရိသေလာခဲ့လို့ရှင်သုတိပါသစ္စာလာရဝိသေကဒုက္ခဆွမ်းပြီးဒုက္ခရပဲဆိုတော့ဒဂရမတို့တကူသောရေကိုထမ်းပြီးဒဂလာပွဲတော့နောက်တော့ပြန်ထမ်းရတယ်အရင်လိုလေးမြလေးမယ်ဆိုတဲ့ဥစ္စာညင်းလို့လူသေးတယ်အဲ့ဒါကြောင့်ယနေ့ချင်းချင်းလင်းလင်းပဲဒဂရမတွေသတိပေးပါတယ်ဘဝကူးဆိုရင်အမတန်တိုးရပါတယ်ဘယ်လိုဆုံးဖြတ်ချက်ချရမလဲဘဝကူးဆိုရင်အမတန်ဆုံးဖြတ်ချက်ချလေလေမျက်နာလေလေဆိုတာကျင်းရကြတယ်ဒါပြန်ဒဂရမတို့နောက်ကိုကြည်ညာကောင်းပါအောင်ဆိုတာကိုကြီးကြီးကျယ်ကျယ်ပဲသိပြလိုက်ပါရဲ့။ဝါဘူးကောင်းအောင်လို့မလုပ်ပါနဲ့တော့။သဘောပါကြ။ဝါဘူးကောင်းဆိုတဲ့ဥစ္စာကြီး။ဩ။ဘယ်လိုသဘောလဲ။ဒီကောကူးရယ်ဆိုတဲ့ကောသုတိနဲ့ပရိသေဆက်တာပဲလို့ဆိုတဲ့ရှင်းနေကြ။ဘာနဲ့ဘာဆက်ပါလဲ။သုတိဘာသစ္စာ။ဒီကလေးကဒါဘဝကူးတာပဲတဲ့ဒကာရမတွေစဉ်းစားကြည့်ဥပမာကြီးဘယ်ဟာကြိုက်တုန်ဒီနှစ်ခုနောက်ကဒကာရမတွေဘယ်ဟာများကြိုက်ကြအဲ့ဒီမကြိုက်တာလေတလုံးဘုန်းကြီးကယနေ့တရားစစရင်မကြိုက်တဲ့တလုံးလေးရတာကိုပဲအမှန်တော်ဝန်ပါပြီးတော့အောင်းမိတ်ချမ်းပါဒကာရမတွေပြန်သုတိလဲ
ပြရတာလည်းဒုက္ခသစ္စာမကြိုက်တော့ပါဘူး။နောင်ဘဝဥပရိသေဆိုတာလည်းဇာတိပြီးဒုက္ခသစ္စာလို့ဘုရားကလည်းဟောကိုယ်ကိုယ်တိုင်နေခဲ့ရတာလည်းအမှန်ဖြစ်နေတော့ကြောင်းဒါကမကြိုက်ပါဘူးဆိုတဲ့ကွာဘင်းမြတ်ကအတော်ကျင်တတ်ပါဘူး။သဘောပါကြ။ဘာကြောင့်လဲကျင်တတ်ပါလေလို့ဓမ္မကြီးတို့ဘုန်းကြီးကရှင်မင်းတော်ကနာပြုပြီးဒီဃာဓမ္မတွေဆုံးမတွင်နေရပါလိမ့်မယ်လို့မေးလို့ရှိရင်ဖြင့်ရှိကဒီဘောကဒီဘောကကူးလို့ရှိရင်ကောင်းတယ်ဒီအောင်းနေတယ်မှန်ပါဘူးအောင်းမကြဘူးလေအောင်းပါပါဘုရားဒီဘောကကူးရလို့ရှင်လူဘောကနောက်ဘောကကူးရရင်ဘယ်နဲ့အောင်းမကြတော့အောင်းပါပါဒါကြောင့်ဘောဟုကံကိုကျွတ်ကျွတ်ကျွတ်နေရတယ်ဘောဟုကံကိုကျွတ်ကျွတ်ကျွတ်နေရတယ်နဲ့ဒဃာဓမ္မတွေတုတ်ထဲမှာလဲရှိလူကြီးတွေကပြောကိုယ်စိတ်ထဲမှာလဲနတ်ပြောကံကြမ်းနဲ့ကြိုက်၊ဇမားပြောကံကြမ်းနဲ့ကြိုက်။သစ္စာကတော့မရှိတော့၊သစ္စာဉာဏ်ကမရှိတော့။ဒကာဓမ္မတို့ဒီဘဝဆင်းရဲတဲ့နောက်ဘဝချမ်းသာနိုင်မယ်လို့မထင်ကြပါဘူးလေ။အခုတော့ပြန်ဘုန်းကြီးကလက်တွေ့တော့ပြပါတယ်ဒကာဓမ္မတို့။ဒီဘဝနောက်ဆုံးမိတ်စိတ်ကသုတိစိတ်နော်။ဘာသက်သာ။နောက်ဆုံးမိတ်စိတ်ကဘာစိတ်တယ်ဗျာ။သုတိစိတ်ဘာသစ္စာပါဒုက္ခသစ္စာဆိုတဲ့ဥစ္စာအလုံးကျင့်တ်ပါခိုင်းတာဖြင့်စိတ်တော့ကလည်းကျင့်ကြံထားတာကဘာမှမရှိတော့သစ္စာပုဂ္ဂိုလ်ကမဟုတ်တော့အသစ္စာပုဂ္ဂိုလ်ကလည်းမသွားနိုင်သေးပဲဖြစ်ပြီးဒီကလာနေတော့ဘိညာတကဓမ္မတွေသုတိဒုက္ခပြီးတော့ချက်သူတွေတွေကအမိဝန်းကောင်းပြောင်းသွားဥပပရိသေပြန်တော့ဘာနဲ့ဘာဖြစ်ရဘာသစ္စာများသွားဖြစ်ပါဒုက္ခသစ္စာဘွားဖြစ်တယ်ဆိုတာသဘောကျပါဘူး။ဒါပြန်ဒုက္ခသစ္စာဘွားဖြစ်ရတော့ဩတခုသောဒုက္ခစွန့်ပြီးတခုသောဒုက္ခကိုပြုတ်ပိုက်နေရပြန်တယ်ဆိုတော့ဒါကောင်းတယ်လို့ဆိုကြမလား။ဆိုးတယ်လို့ဆိုကြမလား။ဟုတ်ပါဘူး။ဒါပြန်ဓရမတွေဒီလားကလမ်းကောင်းလားလမ်းကျန်လား။ဒါနေဆရာဘုန်းကြီးကဒီဓရမတွေဘာရှင်းရလို့ရှင်လို့ပါလိမ့်မလို့ဆိုလို့ရှင်ဖြင့်လမ်းလို့ကနေပြီးဒီကလာလမ်းကြောင်းကိုမသွားပဲနဲ့ဘုရားဓမ္မတို့လမ်းလမ်းဆုံးရကိုသွားကြသို့တော့ရှေ့သွားရမရှိတဲ့ဗန္ဓေယခရီးတွေဖြစ်မှလော့မပြောင်းတာလုံးကြသို့တော့ဆိုတဲ့သဘောကိုရည်မှန်းပြီးဒီကလာဒီဘုရားဓမ္မတွေကိုရင်းချတယ်ပဲတရားပြောနေတယ်လမ်းဆုံးအောင်ပင်နေပါလေနော်ဘာသင်တာပါလေလမ်းမဆောင်လို့ရှိရင်ဇာတိဇရာမရဏဒီဘက်ဆက်မသွားပါဘူးဇာတိကြီးဇရာကတော့ဇရာလမ်းသွားတော့ကောင်းပြီဇာတိလမ်းသွားရမရဏလမ်းသွားရဩဒါကလမ်းမဆုံးတဲ့ပုဂ္ဂိုလ်ကြီးခရီးချင်းသဘောကျဗရိသီဇမားလေလမ်းမဆုံးတဲ့ပုဂ္ဂိုလ်ကြီးခြင်းဆိုတာဒီဃာဓမ္မတွေသဘောကျပါဘူးလားဒါကြောင့်ဘယ်ဟာကြိုက်ကြုံလို့ယနေ့ဖြင့်ရှင်းရှင်းလင်းလင်းပဲဃာဓမ္မတွေမေးပါပြီလမ်းဆုံးတာကြိုက်ကြလားဆက်ဆက်သွားကျင်သေးသလားလို့မေးရင်မနေ့ဖြစ်ကြဒီတာဒါကတဲ့နဲတဲ့သံမဟုတ်ဘူးဦးအောင်လို့နဲတဲ့သံမဟုတ်ဘူးနော်ဦးခင်မောင်ဒီတာဘုရားကွန်လို့သစ္စာပေါ်မှာထွက်နိုင်တဲ့ကိုဉဏ်ထဲမှာပေါ်လာတဲ့ဇာမဝံလမ်းပြလို့ဖြစ်ပေါ်လာတဲ့အပန်းဆိုတဲ့ဉာဏ်ပလားဒီကံကတာဝနာဘဆိုမထွက်နိုင်တာဝနာဘမှာဘာထွက်နေတုံးကြီးလဲကျင်ဘောဝုကောင်းဖို့ပဲထွက်နေရှင်းများတာဝနာဘကဘယ်အပန်းတွေထွက်နေပါလိမ့်ဘောဝုကောင်းဖို့ဆိုတဲ့အပန်းတွေလည်းထွက်နေတယ်ဆိုတဲ့ဉာဏ်ပလားအခုဇာဘုန်းကြီးယနေ့ဆိုင်ဆိုင်ညီမတွေအရမတွေသစ္စာနဲ့စပြီးကြလားပြောလိုက်တဲ့အခါကျတော့ဘဝကူးတာဒီဇာဓမ္မတွေဒုက္ခသစ္စာကဒုက္ခသစ္စာကူးပါတယ်ရှင်းများဘဝကူးဆိုတာဘာပါလဲဒုက္ခသစ္စာကဒုက္ခသစ္စာဘက်ကိုဆိုလို့ရှိရင်ဖြင့်ဒါခရီးလမ်းဆုံးတဲ့ဇဝတ်အခုဘုရားပြောတဲ့ဆိုတာကဒုက္ခသစ္စာပြီးဒုက္ခသစ္စာပဲကိုယ်ကရနေတော့အမျက်ကိုချက်သေးရလားခေါရမလို့အကျုံးတွေကလာပြီးအကျုံးပြန်ရတယ်ဆိုရင်မှင်းရည်လိုသေးလားအဲ့ဒါကြောင့်သစ္စာမသိတဲ့ပုဂ္ဂိုလ်သံဃာရှိတယ်ဆိုတာဥက္ကမံတို့မဟုတ်ဘူးကောင်းမကျေနပ်ပါလားဟုတ်ပါပါဘုရားဤ
ဒါရခုဘုရားပြစ္ဆေဘုံဘုရားဒကာဓမ္မတို့နောက်ဆုံးပြီးသုတိစိတ်ပြီးတော့ကိုဘုရားကူးသွားတယ်ဆိုတဲ့အဓိပ္ပာယ်သတ္တရာရည်ဒီပါရမပါရပါသဇံဘုံပြောတာနားလေတဲ့စကားနဲ့ပဲပြောပြရည်ဘုံသတ္တရာရည်ဒီသာတော့ပါနေတယ်ကူးတယ်ဆိုတဲ့သတ္တရာရည်ဒီပါနေပါရမပါရပါရစိတ်ထားပါဦးဒီဒိဋ္ဌိကံနဲ့နောက်ရှင်းပေးပါမယ်ဘုရားကူးသွားတယ်ဆိုတဲ့ဥစ္စာဒီသုတိကပြိပိရိပဲကူးသဘောပါကြသုတိကပြိပိပဲကူးတော့ဗာသစ္စာပဲကူးတော့ဒုက္ခသစ္စာပဲကူးပြီးတကလာသွားတော့ဟိုအမြတ်တော်ကလားအကျုံးမပြန်ရကလားဒါဖြင့်ဘောဘူးကောင်းဖို့ဆိုတဲ့ဥစ္စာဒီအတော်ရင်ဖိုးတဲ့စကားပဲဥက္ကမောင်ပဲသဘောကျကြဘောဘူးကောင်းဖို့ဆိုတဲ့စကားဒီဘာဖြစ်လို့လဲဆိုတော့ဟိုသစ္စာနှပါးနဲ့ရှင်းပြလိုက်တော့မှဒီဘက်ကအာလုံးနောက်ကတရားဓမ္မတွေကိုခြေခြေနက်နက်သဘောကျရယ်ဒီဘက်ကဘာသစ္စာဒီဘက်ပြိတ္တိကကျက်ကူးပြီးတရားဓမ္မတို့ကူးပြီးကူးပြီးတရားဓမ္မတို့မကူးမဲ့ပုဂ္ဂိုလ်လည်းတရားမှန်ပါတော့ကူးတယ်ပဲထားလိုက်ပါတော့ကူးကြလို့ရှင်းရင်ဘာသစ္စာကြီးနဲ့အတူနေရတရားပိုက်သူခြေနက်ကလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ဘယ်လိုပုဂ္ဂိုလ်မှမကူးမလဲဒုက္ခသစ္စာနဲ့နေပြီးဒကာဒုက္ခသစ္စာဤလောရကျေရာကိုဘယ်ပုဂ္ဂိုလ်မှသာလျင်ဖြစ်နိုင်ပါမလဲလို့နေတဲ့အခါကျလို့ချင်းချင်းတိခပုဂ္ဂိုလ်မှတိခပုဂ္ဂိုလ်ကနေအတိခဆိုတဲ့တိခဓမ္မအတိခဓမ္မဆိုတဲ့ဓမ္မသင်္ကေတမှာလာတဲ့အတိုင်းကျင့်ကြေပုဂ္ဂိုလ်အကျင့်ဆုံးရောက်တဲ့ပုဂ္ဂိုလ်မှဒကာဓမ္မတို့ဒုက္ခသစ္စာလွတ်ပါလိမ့်မယ်။သဘောကျ။ဒါဖြင့်ကျင့်ကြောလည်းမရှိဘူး။ကျင့်တဲ့ဆုံးရမရောက်သေးဘူးဆိုရင်ဘဝကြီးကူးနေရမှာပဲ။ဘဝကြီးကူးနေရင်ဘာသစ္စာနဲ့ကြီးပဲအတူနေရမယ်။ဒုက္ခသစ္စာနဲ့ကြီးအတူနေရမယ်ဆိုတာဉာဏ်ဉာဏ်နေဖို့လူသေးလား။အဲဒါကြောင့်ယနေ့ကစပြီးခါလာဒဂရမတို့ဘဝမကူးကျင်ပါနဲ့ဘဝသိမ့်ကျင်ပါတယ်ဆိုတာကြောင်းလိုက်ကြပါဘယ်လိုကြောင်းရမလဲဘဝသိမ့်ကျင်ပါတယ်ဆိုတာကိုကြောင်းလိုက်ကြပါဆိုတာကိုသတိပြုပါလေဒီတရားအာရုံတရားနာတဲ့ပုဂ္ဂိုလ်တွေသေသေးသိမ့်သိမ့်စကားလို့မှတ်နေနော်သေသေးသိမ့်သိမ့်စကားလို့ဘံကိုယ်တို့လူစုမှတ်မလားကွာမှတ်ပါနဲ့ဘဝသိမ့်ကျင်တယ်ဗျဘဝသိဉ္ဇဉ်လေဆိုလို့ရှိရင်ဖြင့်ဘာဖြစ်လို့သိဉ္ဇဉ်ရတာလဲဆိုတော့အိုးဒုက္ခဝိစာကြီးလာမှာပြန်မသိမ့်ဘဲနဲ့လုံးမလဲဆိုတဲ့ညာလေးကိုဒီနေရာမှာထိုးထွင်းလိုက်ကြပါဆိုတာသတိပြလိုက်ပါလေသဘောပါကြညာနာတဲ့ကောင်းတဲ့တရားကဒကာဓမ္မတို့အမတားမှဉာဏ်ကြီးတဲ့ပုဂ္ဂိုလ်ဆရာဓမ္မကလည်းနားလည်အောင်လည်းပြောပါလေဒကာဓမ္မတွေလည်းညာနာလေးနဲ့ထောက်ရှိကဒီမိမိမှတာကလေးတွေကိုလည်းအင်းဘွားဘူးပေါင်းဖို့လေးတွေကိုလည်းဥစ္စာမောင်ကျင်ကျင်ရောက်ပလားမရောက်သိပါပါဘုရားကျင်ကျင်ရောက်ပြီဆိုတာသေးကြကြအဲ့ဒါကြောင့်ဒုက္ခသစ္စာနှစ်ခုဖြင့်လဲလဲပြီးဒီကာလမနေပါနဲ့တော့သတိပေးလိုက်တယ်ဘယ်လိုသတိပေးပါလဲဒုက္ခသစ္စာနှစ်ခုဖြင့်လဲလဲပြီးမနေကြပါနဲ့တရားဓမ္မတို့ဒီဒုက္ခပြီးနောက်ဒုက္ခဖြင့်တော်ပါတော့တံပါဖို့သာလွတ်ကြပါတော့မဆိုးလိုက်ဘူးရှင်းပြီနော်ဒါကြောင့်ခင်ဗျားတို့တန်ရုပ်ပါဠိတော်မှာလာအပရိတ္တေနာရံဝေကောဇံဝေရဏသီတိနတ်တယောက်ကဘယ်ရလာမေးအရှင်ဘုရားဘေးတွေကရောက်တဲ့အခါတပည့်ရဲ့ဂျုံလင်းမယ်ဖျားအဒီတဲ့သေးသေးရမရောက်မှာပုဂ္ဂိုလ်များပါတယ်မပါပါဘူးအဲ့ဒီသေးသေးရရောက်တဲ့အခါကျလို့ရှင်ဆွဲကြင်ရမရှိခဲ့လို့ရှင်ဆွဲမိဆွဲရမဆွဲပဲဘူးလားဆွဲမိဆွဲရဆွဲလို့ရှင်ဖြင့်ဒကာဓမ္မတို့ကိုကျွန်းနေပြီဆိုတာအောင်ပြီပါဒီကနေ့ကျမှဒါလေးဒီဥတော့အာယုံကိုဆွဲလိုက်တယ်သမီးလေးဒီကအာယုံဆွဲတယ်ပြည်သေးလေးကအာယုံဆွဲတယ်တိတ်တာကာဆတ်ရှိသောအာယုံတွေဆွဲလိုက်တယ်သမီးဆိုရဆွဲလို့ရှိရင်ဒီဥစ္စာတွေဒီဒိဋ္ဌာလံငရေလံမှာတပါး
တကသစ်တို့ဘာရှိသေးဘူးအောင်တို့ဘာရှိသေးဘုံမြတ်ရွှေတို့ဘာရှိသေးဘာရှိသေးဆိုတာသိကြလားအဲဒီဥစ္စာသင်ကြလိုက်ပါအောင်မယ်တကယ်တော့ဟောရတဲ့ဒီကနေ့မရဏသာနာဆုံးငါးကြီးဆိုပါတယ်ဒီကနေ့ကာကလာမှာသုံးမိဆွဲရဆွဲလိုက်ပါပြီမရဏသာနာဆုံးမဆိုးခင်ကသုံးမိဆွဲရဆွဲလိုက်ပါပြီဆိုလို့ချင်းဆွဲတာဒီဥပါဒံဆိုတာသဘောကျဥပါဒနာဖြစ်เสียကမ္မဘောကမ္မဘောဖြစ်เสียဟောဒကာဓမ္မဒီဒုက္ခသစ္စာပြန်ရမရဘူးလားကမ္မဘောဖြစ်เสียဇာတိကိုဇာတိကဘာသစ္စာပါလိဇာတိကဒုက္ခသစ္စာကိုသိပြီးကြလားနော်အော်ဆွဲရကဥပါဒံတခုခုကိုကံကံကြီးတို့ဆွဲတာလို့ရှိရင်ဆွဲတာကဘာပေါ်မလဲဥပါဒနာဖြစ်เสียကမ္မဘောကံဖြစ်ပါဘူးလားကမ္မဘောဖြစ်เสียဇာတိဘာသစ္စာတော့ဟောခင်ဗျားတို့ဒီကနေ့ဆွဲမိဆွဲရဆွဲလိုက်တာဒုက္ခသစ္စာပြန်ရပါလေသဘောပါရဒီကနေ့ဆွဲမိဆွဲရဆွဲလိုက်ဘာသစ္စာပြန်ရရဒုက္ခသစ္စာပြန်ရတယ်ဆိုတော့ဩတို့သိလဲသိအောင်မဆွဲကောင်းတာတွေဆွဲလိုက်ချင်းရမယ်ဘာသစ္စာတွေရမယ်ဒီဒုက္ခသစ္စာကဒကာဓမ္မတွေဇာတိဆိုတော့ယဉ်နေတော့အပေဇာတိဆိုတော့မဆိုးအောင်လေအပေပရိသေရေဆိုတော့အမှန်မဆိုးအောင်လေအဲ့ဒါလေးစဉ်းစားပြီးကြတော့ကြည့်တော့ပါအော်တို့ဒီကံကြီးကဘယံမရာဆွဲပြီးဆွဲရမှာဆွဲလိုက်လို့ရှိရင်ဖြင့်ကိုကျိုးပြန်လာလာရင်နဲပေါ့ဆိုလို့ရှိရင်ဖြင့်မဆိုးလိုက်ကြဘူးလေဓမ္မကဒါဖြင့်ဒီကံကြီးမှာဆွဲရခိုင်ရမရှိလို့ရှိရင်ဖြင့်ဆွဲမိဆွဲရဆွဲကြတော့မယ်ဘောရဆွဲရခံရမရှိလို့ရှိရင်ဆွဲမိဆွဲရဆွဲလိုက်မယ်ဆိုတာသိကြလားအဲ့ဒါကြောင့်ဒီကံကြီးမှာအမတ္တမရေးကြည့်တဲ့ကိစ္စကြီးတစ်ခုဖြစ်တဲ့အတွက်ဒကာဓမ္မတို့ဒီကံကိုမလို့ခြင်းနဲ့ညံနဲ့ခင်ဗျားတို့မလို့ခြင်းနဲ့ညံနဲ့ဒီပြန်လေးတရားလေးကြီးကိုဆွဲပြီးကြတာမလို့ခြင်းနဲ့ညံနဲ့သေးလို့ရှိရင်ဒီကံကြီးမှာသတ္တဗံဒကာကနာကံရံတာဖြစ်နိုင်သေးတယ်လို့ခင်ဗျားတို့ပါဠိတော်မှာလာတယ်။ဘောကြလား။အဲ့ဒါဒီကံကြီးမှာဆွဲရမှာမဟုတ်ဘူးမလို့ခြင်းနဲ့ညံလာရမှာ။ဒီဘောကြီးလေဒီချက်ကလေးကိုသေချာမှဆမ်းပါ။ဒီကံကြီးမှာဆွဲမိဆွဲရဆွဲရမှာတော့မလို့ခြင်းနဲ့ညံလာရမှာ။အဲဒီတလုံးဟာဥဒမောင်ပေပြောတဲ့တလုံးအာရုံတရားနာတဲ့ပုဂ္ဂိုလ်တွေမှတ်ထားပါဆွေမိဆွေရဆွေရမှာလားမလို့ခြင်းနဲ့ညာနဲ့သိရမှာလားအပိတင်လိုက်တာဒကာဓမ္မတို့ဗာသင်တော်လိုက်အပိတင်တာဆိုတော့ဘုံကိုရေးမကြည့်ဘူးလားအမတန်ရေးကြည့်ပါလေဒီမှာဆွေမိဆွေရတော့ဆွဲကြလိမ့်မယ်နော်ဗာလေးဆွဲဦးဇာမင်းသားတို့ကလေးဆွဲတိုက်ကလေးဆွဲသွားအန်ဗာလေးဆွဲသွားဆွဲလို့ချင်းဥပါဒဥပါဒနာဖြစ်စရာကမ္မဘောကမ္မဘောဖြစ်စရာဓာတိဆိုတော့ဗာသစ္စာပြန်ရကမောင်းဓာရီနားလေရတာသိကြော်ရနော်ဒါဖြင့်ဒီကံนี่ဆွေမိဆွေရဆွဲသေးဆွဲသေးရခါလာမလို့ချင်းနဲ့ညာနဲ့ဈေးမကောင်းပါလားဒါဖြင့်မလို့ခြင်းနဲ့ညာနဲ့ပေမကောင်းတယ်ဆိုတာလေးသလုံးသေးသေးချာချာမှတ်သမှာဘာနဲ့ပေးရမလဲမလို့ခြင်းနဲ့ညာနဲ့ပေဖို့ရဘူးဓမ္မတို့အလွန်ရေးကြည့်တယ်ဆိုတော့မှတ်ရမ်းဘယ်ညာနဲ့ပေးရမလဲမလို့ခြင်းနဲ့ညာနဲ့ပေးရမယ်ဆိုတဲ့ဥစ္စာကဘုမလို့ခြင်းရမှာတော့မေးတော့ခန္ဓာကြီးမလို့ခြင်းရမှာသဘောကျဘာမလို့ခြင်းရမှာခန္ဓာမလို့ခြင်းနဲ့ညာနဲ့သိရမယ်ရှင်းညဒါဖြင့်ဆွဲလမ်းသိရမှာလားမလို့ခြင်းနဲ့ညာနဲ့သိရမှာလားဒီကလေးကိုဖြင့်ဘုန်းကြီးကလည်းဂျင်ညိုလေးစားကြတယ်ခင်ဗျားတို့ကိုလည်းခင်ဗျားတို့သနာကြတယ်ဆိုလို့ချင်းပဲဒီကလေးမမေ့ပါဘူးမလို့ခြင်းနဲ့ညာနဲ့သိရမှာရှင်းညလားဘယ်ညာနဲ့သိရကိုင်းတာပြောတော့အမှန်တန်တော့ပါတော့နော်ဆရာဘုန်းကြီးသုံးပါလိုက်တော့ရှင်ရဆွဲပြီးဆွဲပြီးကတော့ဥပါဒံကံဇာတိဆွဲပြီးကတော့ဥပါဒံကံဇာတိမလာဘူးလားမလာပါဘူးမဆွဲရနဲ့ပြေသာကြလို့ရှင်ချင်းသုတိပိရိကလာဒကာဓမ္မတို့ပရိသေတောင်မလာပါဘူးဇာတိရဲ့ပရိသေမလာတော့ပရိသေဘာသက်သာ
ဒုက္ခသစ္စာမလာတာဆိုတာအဇာတိန်ဆိုတာဒါပါပဲအဇာတိန်ကလေးကလေးနေရာမရှိတော့ဆိုတော့နိဗ္ဗာန်ကိုဆိုတာသဘောကျဒါဖြင့်ဓမ္မကဒီနေ့တရားဆက်ဆိုင်ကြံမျိုးသူ့ကိုမဆက်ခင်အမှန်တန်ရေးကြည့်တဲ့စကားကိုဥက္ကမောင်းသုံးနေတယ်ဆိုတော့ရင်းမိရင်းမိပါဘူးဘောရရင်းမိပါရင်းမိပါအမှန်တန်ရေးကြည့်တယ်ဆိုတော့ပေါ်ရင်းဒီကိစ္စကဒကာဓမ္မရေးကြည့်လောကကုတ်ကျွမ်းကုန်ပြီလွဲလွဲမလားဒီတိတ်ကိစ္စဆိုတာဒီဒကာဓမ္မကလွရင်းကြည့်ရေးကိုရှိသေးရဲ့လူတိုင်းနဲ့တွေ့ဆုံရမယ်ဆိုတော့သဘောကျဒါဖြင့်ဆွဲပြရမှာလားမလို့ခြင်းနဲ့ညာနဲ့ပြရမှာမလို့ခြင်းနဲ့ညာနဲ့ပြရမယ်ဘုဒ္ဓကိုမလို့ခြင်းရမှာလုံးမေးခန္ဓာကိုမလို့ခြင်းနဲ့ညာနဲ့ပြရမှာဩတို့ဆရာဘုန်းကြီးဗာရင်များသိနေပါလိမ့်မယ်ဆိုတဲ့ဥစ္စာဒီနေ့ရှင်းမလားပြင်းနည်းပင်နေဓမ္မတို့ဗာသင်ပါလိမ့်ပြင်းနည်းပင်နေလေဆိုတော့နမိတ်မရှိဘူးလို့အောင်းမယ်ခင်ဗျားတို့ခန္ဓာကိုယ်ကသေတဲ့ချိန်သွားနေလေနမိတ်မရှိဘူးဘုရားမှာမလားရင်းမိလားနမိတ်မရှိဘူးလို့ဒီခေါင်းကြီးကမဆုံးနဲ့ဟာခင်ဗျားတို့ခန္ဓာကိုယ်သွားနေရောတာဖြင့်ခင်ဗျားတို့ရိုးရစကားပြောနေတာနမိတ်မရှိဘူးမလို့ပါနဲ့ရှင်းမလားဘာစကားပြောနေလဲခန္ဓာဖြစ်စဉ်တိုင်းစကားပြောနေတာပါဆိုတာရှင်းနပ်ပလားအေးခန္ဓာဖြစ်စဉ်တိုင်းပြောနေတယ်ဆိုတာသိသိချာချာမှတ်ပါခိုင်းတာဖြင့်မလို့ခြင်းနဲ့ညာလို့ပြရမယ်နော်ဘယ်ညာနဲ့သိကြရမလဲဥက္ကမောင်ရေမောင်ကိုရေဒီတလုံးဟာအမှန်ကြီးကျယ်တဲ့စကားတစ်လုံးဘုရားတော်ကမူတဲ့တစ်လုံးဆိုတော့သိချာမှတ်သားမှာနော်ဒီကံတော်အကြောင်းဒီဟောကံမရတာအကောင်းဆုံးကဂါရိပုတ္တရာယဆိုပြီးကတော့ဘာနာသမယာဟောထားလိုက်တယ်သိချာလိုက်တယ်နော်မှန်ပါပါဘယ်လိုအကောင်းဆုံးလို့ဆိုတော့ဒီကံတော်ကမိနောက်ဘာနာမရတာအကောင်းဆုံးကိုပြင်းပြီးလို့ဘုရားဟောတာအဲ့ဒါမလို့ခြင်းတဲ့ပုဂ္ဂိုလ်ကရသေးရဲ့အဲ့ဒါဖြင့်အလိုချင်တဲ့ပုဂ္ဂိုလ်မှာခန္ဓာဒုက္ခသစ္စာမရဘဲနဲ့ခန္ဓာချုပ်ငြိမ်းရုပ်သိမ်းတဲ့နိဗ္ဗာန်ကြီးရတယ်ဆိုတာသေသေချာချာမှတ်ပါရှင်းကြ။ဒါမေးကြည့်တော့ဖြင့်ရှင်မြတ်ပြောတော့သိတယ်ပါတယ်ဗျာ။ဒီကနေ့မှာခန္ဓာကြီးမလိုချင်တဲ့ဉာဏ်နဲ့သိရမယ်ဆိုတော့တပည့်တို့ကဘယ်လိုလုပ်ခိုင်းနေမှမလိုချင်တဲ့ဉာဏ်နဲ့သိနိုင်ကြုံဆိုတဲ့မေးခွန်းထွက်မလာဘူးလား။အဲ့လိုလုပ်ကြမှာမလို့ခြင်းနဲ့ညာနဲ့တပည့်တို့ပင်နေပါကြုံလို့ဆိုတဲ့ဥစ္စာအားလုံးတဘောလုံးကမေးရမှာစကားပါပဲရှင်းရတဘောလုံးကမေးရမှာစကားပါဘုသေနီးကတော့မလို့ခြင်းနဲ့ညာနဲ့သိရမယ်ဆိုတာတော့မှတ်မိကြဘယ်လိုသိကြရမလဲဘုရုကမလို့ခြင်းရခန္ဓာကိုမလို့ခြင်းနဲ့ညာနဲ့သိရမှာအဲ့ဒီကံကြီးမှဒီကံကြီးမလို့ခြင်းအောင်ဘယ်နဲ့လို့ရပါလို့ဆိုတော့မဲလုံးကထွက်မလာဘူးအဲ့ဒီတော့ခုလိုရှင်းရှင်းခါဆရာတော်မှာတော့လမ်းညွှန်တော့ဒကာဓမ္မတွေကခန္ဓာကိုယ်ညာလဲပြီကလားအနိစ္စသောကံဒုက္ခသောကံနတ္တသောကံဒုက္ခသစ္စာသောကံအတုပသောကံခုလိုခန္ဓာမြင်နေလို့အမြင်ကျင်းနေလို့ရှိရင်ဖြင့်ဒီကံကြီးနောက်ကံသာလို့ညမအောင်လားဒါဖြင့်မသိခင်လို့လုပ်ထားရမယ်ဒကာဓမ္မတို့ပါနီးပြပါလေမသိခင်လို့လုပ်ထားရမယ်ဆိုတာရှင်းနပ်ပါလားဒါဖြင့်အလုံးလက်နဲ့သိသွားတဲ့ပုဂ္ဂိုလ်များမှာဖြင့်ဘောကူးပါလေသဘောကျရဲ့အလုံးမရှိတဲ့ပုဂ္ဂိုလ်ပြန်မနဲ့သိကြပါဘောကူးရင်ဗာသစ္စာချင်းဆက်မယ်သင်ကြဒုက္ခသစ္စာချင်းဆက်ရမယ်ဆိုတဲ့ဥစ္စာဖြင့်ဘာမှညင်းဆန်နေကြလူသေးရဲ့အေးဒါကြောင့်ဒီကံကြီးဘယ်လိုပြေကြမလဲလို့မွေးလိုက်တော့ဘယ်နဲ့ပြေကြခန္ဓာမလို့ခြင်းနဲ့ညာနဲ့ပြေရအဲ့ဒီအချိန်ကျမှမလို့ခြင်းနဲ့ညာကလည်းဖြတ်ခနဲ့ပေါ်လာမှလားစိုးစိုးစီးကမလို့ခြင်းအောင်လုပ်ထားမှလားဒီကြလုံးမယ်ဒကာရမတို့ဘုန်းကြီးတွေအမှန်ရှင်းတတ်ပါတယ်ဒီကရမတွေဒီလက်ဒီရက်ဒီဩဟုတ်ပါလားဆိုတာလဲရှိကသစ္စာနှစ်ခုကိုဆက်အနန္တရပစ္စည်းဆက်ပြလိုက်တဲ့အတွက်ဒီဘက်ကတရားရင်ရှင်းမှတ်ကြရဲ့
ဒီသုတိကနန္ဒရာပစ္စည်းဆိုလို့ရှိရင်ပရိသေကနန္ဒရာပစ္စည်းပြိဿုပံဆိုတဲ့ကိုခြားရရတာဗျနန္ဒရာပစ္စည်းအကြောင်းရှိမှုကြီးစိကုရတော်တရားကြီးကောင်းဆိုတော့ပေါ်မလာဘူးလားပေါ်လာတော့ဒုက္ခရနဲ့ဒုက္ခမခြားတော့ဘူးပေါ့ဗျာအဲ့တော့မလို့ရှင်တဲ့ညာနဲ့သေးတဲ့ပုဂ္ဂိုလ်ကြတော့ဘိုးတဲ့အနန္တရပစ္စည်းကိုမဖြစ်တော့ပါဘူးသုတိသဘောကျအနန္တရပစ္စည်းကိုမဖြစ်တော့ပါဘူးဘောကူးတဲ့ပုဂ္ဂိုလ်ကအနန္တရပစ္စည်းဖြစ်နေသေးတယ်ဆိုတော့ရှင်းတော့ဗျာကဲဒါပြန်တရားဓမ္မတို့မသိခင်ရေးကြည့်တယ်ဆိုတော့ပေါ်လာဘာပေါ်လာကြမသိခင်ရေးကြည့်တယ်ဆိုတော့မသိခင်ကခန္ဓာကိုမြင်ရမယ်ဒီပြေနေဒီပြေနေတာကိုကောင်းမြင်ရဒီပြေဒုက္ခကောင်းတစ်ခုခုမြင်ရဒီပြေနာပြကောင်းဥက္ကမောဒီပြေဒုက္ခသစ္စာကောင်းမြင်ရဘုံအတုပရှိသောကောင်းဖြူခဲ့တော့ဘုပြောခဲ့တယ်ငါမျိုးရှိတယ်နှစ်ကဓမျိုးမျိုးမြင်လို့ရှိရင်ဥက္ကမောတို့ဘောင်ကိုတို့နောက်ခံတာလိုချင်ပါဦးမလိုရင်ရပါအဲ့ဒါကမင်းလည်းကြောင့်မရပါလိမ့်မလို့ဆိုတော့ငကူကဘာဝေတ္တပကိစ္စနဲ့မက်ကိစ္စလုံထားလို့လို့ဖွင့်လိုက်တယ်။ငကူကဘာဝေတ္တပဆိုတော့မက်ကိစ္စလုံမထားလို့ရှင်းရင်ဖြင့်ဒကာဓမ္မတို့ဒုက္ခပြီးဒုက္ခရလိမ့်မယ်နော်။သဘောပါကြ။ဒါဖြင့်ဒကာဓမ္မတို့ဒီကံဤရေးကြည့်ကြမသေးခင်ကပုံမူရေးကြည့်နေသလား။မသေးခင်ကပုံမူရေးကြည့်နေတယ်ဆိုတာဖြင့်သိက္ခာမူဆိုတယ်လို့မြေအောင်မှတ်ရဇံပါဆိုတော့အများကြီးတိုက်တွန်းပါလေမတိုက်တွန်းနိုင်ဘူးလားတိုက်တွန်းပါဘူး gain ဒါပြန်မတွေ့ရမယ်လမ်းလားတွေ့ရမယ်လမ်းလားမေးပြန်တော့ရှောင်းတာလည်းလားမရှောင်းတာလည်းလားဒါပြန်လုံးထားနေလို့ရေးဟာအခုချိန်မကြည့်သေးဘူးလားကြည့်ပါလားမ80နောက်ချက်မကောင်းမှုသိရတော့မှာဩဘဝဆိုတာဟာအမှန်တန်ကြောက်ကြရကောင်းတဲ့အလုပ်ပါလားဆိုတာဥက္ကမောင်တို့ပေါ်သေးပါပါဗျာဒါတည်းပေါ်လာခဲ့ပါပါဗျာခိုင်းတာဖြင့်ဒကာဓမ္မအလုပ်လို့ကလုတ်ထားမှပဲအေးတော့မယ်နော်အလုပ်လုတ်ထားမှပဲအေးတော့မယ်ဆိုတော့ဒီကနေ့မှအာမလို့ကျမဘူးဆိုလို့မရဘူးမရဘူးဆိုသူအာရှင်ကံမမရှိဘဲနဲ့ပဲဒကာဓမ္မတို့ခက်ကြီးခက်မှာပေါ့ဒါဖြင့်ဘယ်ချိန်ကစအလုပ်လို့ရမယ်ယခုချိန်ကစပြီးဒီကလာခန္ဓာညံလက်ပြီးအလုပ်လုပ်ရပါလိမ့်မယ်။ယခုချိန်ကစပြီးဒီကလာခန္ဓာကိုညံလက်လိုက်တဲ့အခါကျတော့ကျင်တရားဓမ္မတို့မလွတ်လာသေးခင်တော့ပြမတွေ့သေးဘူးပေါ့ဗျာ။လွတ်လာတဲ့ဒီနေ့ကြလာရင်ဒီမှာပြန်အိုးဖြတ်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 နဲ့အိဋ္ဌာတွေကလည်းတွေ့လိုက်တာ။ဖြတ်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 နဲ့ဒုက္ခတွေကတွေ့လိုက်တာဖြတ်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 နဲ့ဆုံးရတဲ့နတ္တတွေကလည်းတွေ့လိုက်တာ။ယုတ်တွေကပေါက်ပြန်နန်းတွေကပြည့်စည်နေတွေ့လိုက်တဲ့ဖြစ်ချင်းယုတ်တိရလက္ခဏာကနာသေးပြနေရအတုပနာနိရလက္ခဏာကနာသေးပြနေရအတုပတွေကမရှိဘူးပြီးတော့ခန္ဓာကနာဖြစ်ပြနေတဲ့ဒုက္ခသစ္စာကြီးကိုခန္ဓာကမပြောဘူးအဲ့ဒါကုဒဂါရမတွေယခုချိန်ကစပြီးခန္ဓာညာနဲ့ရှိကြတယ်သဘောကျကြယခုချိန်ကစပြီးခန္ဓာညာလဲရပါလိမ့်မယ်ခန္ဓာညာလဲလိုက်တဲ့အခါကျတော့ခန္ဓာမှာဘာရှိကြုံလို့ဒီဃာဓမ္မတွေကမေးလို့ရှိရင်ခန္ဓာမှာမှဒီဃာဓမ္မတွေဖြစ်ပြီးပြည့်တဲ့အနေဆက်ရှိအမြဲတမ်းဆင်းရဲတဲ့ဒုက္ခရှိသဘောကျမြည်လို့မပိုင်တဲ့အနတ္တပါအဲအမြဲတမ်းနှိမ့်တဲ့နေတဲ့ဒုက္ခသစ္စာအမြဲတမ်းခဏခဏသေးနေတဲ့ဖြစ်လို့ကြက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 ်လို့သေးနေတဲ့အတုပတွေကိုဒါဖြင့်ဒီခန္ဓာထဲမှာအနိစ္စဒုက္ခအနတ္တအတုပဒုက္ခသစ္စာဆိုတဲ့နာမျိုးမှတပါးပါရှိသေးဘာမှမရှိကြဘူးဒကာဓမ္မတွေကဘုရားဥပဒနာဉာဏ်နဲ့ကြည့်ဥပဒနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ဒီနာမျိုးမှတပါးဘာများတူဘူးမထင်ကြဘာမှမတူဘူးဆိုတာသိကြလားအဲ့လိုတွေ့ဘူးလို့ခါရတွေ့ထားတဲ့ပုဂ္ဂိုလ်ကျတော့ဩနောက်ရမှာလေအနိစ္စဒုက္ခအနတ္တဒုက္ခသစ္စာအတုပပဲရမယ်ဆိုလို့အခုဟာပဲဒါရထားတော့နောက်ရမှာလည်းဒါပဲဆိုတော့အခုရတာကိုမှမလို့ခြင်းနဲ့ညာနဲ့မလို့ခြင်းနဲ့ညာရောက်ဒကာဓမ္မတွေကျိုးရထားမယ်ဆိုလို့ရှိရင်ဆင်းနောက်ကံကလိုချင်ပါဦးလားလိုချင်ပါဘူးဒါဖြင့်ယခုမဲ့ဆက်အောင်လုံးမနေရာကြရတယ်
ယခုဘောမလို့ခြင်းနဲ့ညာနေမညာပဲဝိရာဟောတိမဲ့တော့ဝိရာဟောမလို့ခြင်းချင်းနေမဲ့တော့မဲ့ပဲဒါပြန်ယခုကံဓာတ်ကြီးကိုမလို့ခြင်းကိုယ်ကိုကျမ်းမှချမ်းသာခြင်းကကြည့်ချမ်းမှသာလင်သာတိဆိုတဲ့ဒုက္ခသစ္စာမလာမယ်ဆိုတာသိကြကြဒါပြန်ဒကာဓမ္မတို့ရည်ရည်ပြောနေတယ်ဆိုတာရှင်းကြရလားဒီရည်ကြည့်ရမယ်ရှိသေးလားမရှိတော့ဒီရေးနဲ့ကြည့်တာဒကာဓမ္မတွေမရှိသေးဘူးကိုယ်တိုင်းတွေ့ရမယ်ရေးညမလို့ရှင်ဒေဂန်ကြီးဆောင်ဆွဲမြောက်ဆွဲဆွဲပြီးဒီကရဥပါဒံဖြစ်เสียကမ္မဘောကမ္မဘောဖြစ်เสียဇာတိဆိုရင်ဥက္ကမဥက္ကမကိုချိုးနေပြီမနေရဘူးလားအဲ့ဒါကဒေဂန်ကြီးမှမလို့ရှင်တဲ့ညာနဲ့သေပါလို့ဆရာဘုန်းကြီးကပြောညာတော်လဲရှင်ရှင်ကမလို့ရှင်တဲ့ညာခန္ဓာရဲ့ညာထဲမှာရောက်နေမှနေရာကြမယ်ရှင်ရှင်ကမလိုချင်တဲ့ဉာဏ်ရောက်ရတယ်။ဒါပြန်မလိုချင်တဲ့ဉာဏ်ရောက်ဒီဆရာဘုန်းကြီးကခင်ဗျားတို့ကိုဆဲဆောင်တဲ့သဘောမရှိလို့ရှင်ခင်ဗျားတို့ဟာလိုချင်တဲ့ဉာဏ်နဲ့ပြေးသွားလိမ့်မယ်။ဒီဘဝမကောင်းလို့ရှင်ဟိုဘဝချမ်းသာကောင်းပါရဲ့ဆိုလို့လိုချင်တဲ့သဏ္ဍာန်မလာဘူးလား။လာလို့ရှင်ဘာသက်သာရမလဲ။ကိုယ်ယုံနေတယ်ဒီဘဝဘာနဲ့နေရနောက်ဘဝဗာမျက်ပတ်တို့ဒုက္ခနဲ့ရင်ပြီးကာလဒုက္ခရပါတယ်ဆိုလို့ရှိရင်ဒီတဲ့ကိုယ်ကျွန်းနဲ့ရှိသေးရဲ့အဲ့ဒါကြောင့်တရားဓမ္မတွေယခုအချိန်ကစပြီးဒီကာလဤခန္ဓာကြီးကိုဖြင့်အခုပြောရတဲ့၅ချက်တစ်ချက်ချက်မြင်အောင်ကြည့်မှသာလျှင်မလိုချင်တဲ့ညာသေကံသီးလာပါလိမ့်မယ်ရှင်းမလားမလိုချင်တဲ့ညာဘယ်ရှင်းမလားယခုလိုရှင်ရှင်အခါကမလိုရှင်တဲ့ဉာဏ်ရထားမှဟိုအခါပါလဲမလိုရှင်တဲ့ဉာဏ်နဲ့ပြေပြင်းမယ်။နင်မရင်ပြေပြင်းကြပါ။အေးဒါရီပြီးပြီးကလာနေတော့မှဩတို့ဒီကားလဲဆိုလို့ရှင်ဒါကမလိုရှင်တဲ့ဉာဏ်ဆိုတာဘဝမကူးတဲ့ဉာဏ်ရှင်းညာမလိုရှင်တဲ့ဉာဏ်ဆိုတာဘာဝလဲဘဝမကူးတဲ့ဉာဏ်ဆိုတော့သိကြကြဘဝကိုရင်ဘာသက်ဆိုင်လားမလိုရှင်တဲ့ဉာဏ်နဲ့တည်ရင်ဘာသက်ဆိုင်လားမလဲဒုက္ခသစ္စာလားမလဲနိဗ္ဗာန်လားမလဲမလိုရှင်တဲ့ဉာဏ်နဲ့တည်ရင်ဒုက္ခသစ္စာလားမလဲဆိုတာသဘောပါကြ။ gain ဒါဖြင့်အလုံးမပြရင်ဒကာသစ်တို့ဖြစ်ပါ့မလား။အာရမီအားဘောလုံးဒကာဓမ္မတို့ခင်ဗျားတို့ခန္ဓာကြီးကိုအလုံးနဲ့မပြရလို့ရှိရင်ဖြင့်မလိုရှင်တဲ့ဉာဏ်လာဖို့အတော်ဝေးပါလိမ့်။မိုးရယ်အဲ့တော့အလုံးပင်မရတော့မယ်ဆိုတော့ကျင်းနေကြအလုံးမပင်ရလို့ရှိရင်ဖြင့်ဒါကြီးကလူချင်းနေမှာလက်တိခန္ဓာကြီးနဲ့နှမျိုးနဲ့ဒါမှခန္ဓာကြီးကလည်းသူစိတ်ထဲမှာဒုက္ခသစ္စာရဲ့လည်းမသိဘူးသာယာပြီးကိုယ်ပိုင်နေဦးမှာပဲဆိုတော့ညင်းဖို့လိုသေးတယ်အဲ့ဒါကြောင့်ဓမ္မတို့ဘယ်ညာနဲ့ဆရာဘုန်းကြီးကသိခိုင်းလို့မလိုချင်တဲ့ညာနဲ့သိခိုင်းအဲ့ဒီမလိုချင်တဲ့ဉာဏ်ကဒေဂန်ဤမှပေါ်တဲ့ဉာဏ်မျိုးလားမသေးခင်ကမလိုချင်တဲ့ဉာဏ်ရထားမှဒေဂန်ဤမှမလိုချင်တဲ့ဉာဏ်လာတာလားဆိုတော့မေကွန်ထွက်လာတယ်ထွက်လာတာကိုရေးမိကြမသေးခင်ရှင်ရှင်ခါတုန်းကတည်းကဝိပဿနာလုပ်ထားမှတရားကြတယ်သဘောကျဝိပဿနာမဆက်အောင်လုပ်နိုင်လို့ဝိပဿနာကြီးလုပ်နိုင်လို့မဆက်အောင်လုပ်နိုင်လို့ဝိပဿနာကြီးလုပ်တာတော့ဒေဂန်ဤမှနှလုံးသွင်းနိုင်ရင်ဒီသရဗန္ဒရာကဖြစ်ပါသေးတယ်သိကြပါလားဒါင်းဒါဖြင့်ဩဒါဖြင့်မသိရင်လို့ရမယ်လို့ပါဘယ်လို့ပါလိမ့်မလို့ဆိုတော့ခင်ဗျားတို့အယောင်းဝယ်ကိုမပါပါလားဟမ်မသိရင်လို့ရမယ်လို့ဘယ်လို့ပါလိမ့်ဒကာဓမ္မတို့ဒိဋ္ဌိကံတာမလို့ရင်နဲ့ညာရဖို့အလို့ပါမသိရင်လို့ရမယ်လို့ရှင်းမလားလက်ရှိကံတာကိုမလို့ရင်လို့ရမယ်လို့ဒီမသေးခင်တော့ပါမလို့မသေးရင်မှညံတက်ပါဘူးဗျဒီကံကြီးကလည်းညံလာတော့မလားအဲတော့ကြဒီကအာသင်္ကန်ရှိမှပုံမှာအာသင်္ကန်ဖြစ်မယ်ဆိုတဲ့ဥစ္စာဦးလည်းပြီးမှနေ့စီရှင်းပြပြရတယ်ရှင်းဘာမှသံသရာရှိဖို့မလိုတော့ပါဘူးဒါကြောင့်တရားဓမ္မတို့ဒီချောင်းကိုဖြင့်ဩတို့ယနေ့ဆရာဘုန်းကြီးဗာမြတ်သင်ပါလိမ့်မလို့ဆိုလို့ရှင်းနေသေနည်းသင်ဟေရှင်ညာဘာကြံပါလဲ။ဘယ်ညာနဲ့သိကြ။
ခန္ဓာမလို့ခြင်းနဲ့ညာနဲ့ပြေရမလို့ခြင်းနဲ့ညာနဲ့ပြေလို့ချင်းနောက်ဇာတိတို့ကလာပါအောင်လားကောင်းပြီမလို့ခြင်းနဲ့ညာနဲ့အဲ့ဒီချိန်မှာကြမှာချက်ကနေပေါ်လာမျိုးလားယခုကလုံချမ်းမှာပေါ်လာလားအဲ့ဒီယခုချိန်ကစပြီးဥပဒနာနေယူပြီးကာလဒကာဓမ္မတွေကျိုးစားပါတော့ဆိုတဲ့ဥစ္စာဘုန်းကြီးကအများကြီးတိုက်တွန်းတယ်ဆိုတာကိုခင်ဗျားတို့လိုက်နာကြပါတိုက်တွန်းတဲ့တိုင်းလိုက်နာကြပါနော်ကိုယ့်ကိုယ်ကိုသနာရင်လည်းလိုက်နာပါဘုရားတရားဆံသာကြီးညိုရင်လည်းကိုယ့်ကိုယ်ကိုသနာရင်လည်းအဲဒါဖြင့်တရားတော်များတို့ဒီနေ့ဒီတရားဟာအမှန်ဘုဒ္ဓံပြီအမှန်ဘုဒ္ဓံပြောပြီဆိုတော့သဘောကျမလုံမဖြစ်တဲ့အလုပ်ပဲလို့ပါလေခန္ဓာကိုယ်ကြီးကိုမလို့ခြင်းတဲ့ညာရောက်အောင်လုပ်တဲ့အလုပ်ဟာမလို့မဖြစ်တဲ့အလုပ်ကျင်းမလားဘာကြောင့်ဆရာဘုန်းကြီးကဒီညလားဒီညလားတိုက်တွန်းပါလိမ့်မလဲလို့အမေးထုတ်တဲ့အခါကျတော့ခင်ဗျားတို့ပန်းနေတဲ့ဘက်ကဘုဘောကျေပြန်နေနိဗ္ဗာန်ရပါလို့ပါတာကြီးပဲနေရင်ဘာလို့လဲဆုံးတဲ့ပြန်လာလဲဘုဘောကျေပြန်နေနိဗ္ဗာန်ရပါလိမ့်ပါချောင်းပါကြရည်ခင်ဗျားတို့လူကြီးရင်ဟာကဒီကံကမရပါလို့ဆိုတာကြီးကနိဗ္ဗာန်ဆိုတာခန္ဓာရှိတာမဟုတ်ဘူး။သဘောကျလား။နိဗ္ဗာန်ဆိုတာခန္ဓာမရှိပါဘူး။ခန္ဓာကဘာသစ္စာမလဲ။အဲဒုက္ခသစ္စာမရှိပါဘူး။အဲ့တော့ခင်ဗျားတို့မလို့မဖြစ်ဘူးဆိုတာခင်ဗျားတို့လူကြီးတဲ့အလုပ်ပါ။ယခုလိုရှင်ရှင်ကာကလုပ်ထားမှသာလျှင်ခင်ဗျားတို့ထူတော်မြေနိုင်။ရှင်းမလား။ဘုရားရောက်လို့ကမှခင်ဗျားတို့ဘုရားကြောင့်နေမဲ့ကိုရပါလေဆိုတော့သူတော်ပြည့်မယ်။အခုကလည်းမသာပြည့်ပါမလား။အဲဒါကြောင့်နှုတ်ကလေးနဲ့ဒကာဓမ္မတွေကဟိုတောင်းဒီတောင်းလို့နေပါနဲ့။မတောင်းပါနဲ့။အလုလုယူပါလို့ဆိုတာကိုလည်းတိုက်တွန်းတယ်နော်။အလုလုဆက်တောင်းတော့ပြည့်လို့ရပါဘူးဗျာ။အလုလုဘယ်နဲ့တောင်းလို့နေတောင်းနေမဲ့ဆိုရခြင်းဗျာ။လောကမှာပြည့်ရမှာဖြစ်နေတော့ဒကာတစ်တို့၊ဘုရားရှင်တို့မထက်ဘူးလား။ရဲကမနောပေါ်ကြပေါ်တော့အလုတ်တရားကမှပါပါလိမ့်မလဲလို့မေးတော့သက်သာပညာတော့ဆိုရင်မနေ့ကတရားကိုဒကာဓမ္မတွေကြံဆက်ကြည့်ပါနော်မနေ့ကတရားကအပြစ်တွေကပြောင်းဖြစ်သေးတယ်ဗျာမင်းသောတာပန်မတည်သေးဘူးဗျာမင်းသောတာပန်ဒီဦးမှာဒီတရားနဲ့အလုတ်လုတ်ပြီးဒီဦးမှာဖြစ်အဲ့ဒါကြောင့်မနေ့ကမနာသေးတဲ့ပုဂ္ဂိုလ်တွေလည်းအစရမင်းမှတ်တာပေါ့နော်အဲဒီအရမ်းမှာမဟာဝါမဟာဝါပါဠိတော်မှာလာပါတယ်။ဗုဒ္ဓမင်းကြီးဘုသူရှင်တရားလို့ဥက္ကမောင်မှတ်ထားတယ်။ဘာကိုပါတရားလဲ။ဘုသူရှင်တရား။ဘုသူရှင်တရားဘုရားပွင့်တယ်ဆိုတာနဲ့ဘုရားသခင်ကိုရမေကြီးကဂူကြီးရဲ့အောင့်မေတ္တာကနေတဲ့အချိန်မှာဝိညာဉ်ရဲ့ပု္ပ္ပာလေးတွေသူ့မှာလည်းအများကြီးရှိပြီးတကယ်လားနေညာတော့လည်းဘယ်သူမှမေးစရာမရှိဘူး။ဒါနဲ့သူတော်ဘုရားနဲ့ပြည်ရင်လည်းရှင်းပြီးဘုရားခင်ကိုရမေကြီးနဲ့တွေ့ပြီးဘုရားခင်ကိုရမေကြီးမေးလိုက်တယ်ဆိုတာလေးတင့်နံပါတ်ကစမှတ်လိုက်တာပေါ့။ဒီနေ့ခက်ချင်းချင်းပဲပြောသွားမှာအလုပ်ရအောင်လို့။ဒီနေရာလေးတော့မသိလို့မေးပြရစီကြာ။အေးမင်းမှန်နေရာကြည့်တော့မေးกว่าဘုရားက။လူရယာဘုရားလူရဏတ်တွေမြန်မာတွေဂုံမာနေတတ်တွေအလုံးစုံဂုံမာပဲဆိုကြပါလို့အံကြေကင်းရင်ဘေးရှင်းမြင်ကြတာကတော့လူတိုင်းလုပ်ပဲသဘောကျလားအံကြေကင်းရင်ဘေးရှင်းမြင်တာကတော့အံကြေကင်းရင်ဘေးရှင်းမြင်တာကတော့လူတိုင်းလုပ်ပါပဲဗျာတို့တော့လေအံကြေမကင်းတဲ့ပုဂ္ဂိုလ်ကြီးများဘေးမရှင်းတဲ့ပုဂ္ဂိုလ်ကြီးများတော့အဲ့ဒါဘယ်တော့ပါလိမ့်မလဲလို့ဒီလိုက်ပါမေးဘူးလားမနေ့ဒီတရားပြောပြီနော်ပြောတော့အရှင်မို့ဖပြောလာပါတယ်ဆိုတာဒကာတော်မတွေသိချာမှတ်တော့ပေါ့အဲ့ဒီဘုရားခင်ကိုယ်တော်မြတ်ကြီးကဘယ်နဲ့ဖြေလိုက်တော့ဒကာတော်မတွေအိဋ္ဌမေတ္တရိယဂိမ့်နေလို့ဟေးတဲ့လူတွေဟာကိုယ့်ကိုယ်ကိုဘုရားရှင်ဖြစ်ကိုယ်ပြန်နဲ့အံရကင်းရဲ့ရှင်ရှင်းပြပြီးဆိုပြီးကလာကိုယ့်ကိုယ်ကိုဆူတောင်းနေတယ်ဒီမြေတာဆိုတဲ့အခါကျတော့အံဝေရောမိရပိသောမိနိရောမိဒုက္ခတနာပရိရာမိရလို့ကိုယ့်ကိုယ်ကိုပဲယဉ်ထားပြီးခါလာကျမ်းမာဖို့ချမ်းသာဖို့ဥပမောင်းလို့မြေတာမဟုတ်ဘူးလားဟုတ်ပါဘူးဆိုရဲကိုဘာရဲ့သားနဲ့ကိုယ့်ကိုချမ်းသာခြင်းချမ်းသာခြင်းကိုအလိုရှိကြရဲ့သားနဲ့မချမ်းသာမချမ်းသာတာဘယ်အတွက်ကြောင့်လို့ဖရာလို့ဖရာမေးတဲ့အခါကဖရာကလည်းပြေ
ဣဿာမိတ်ကရိယာမပင်နိုင်လို့ခီရှင်းညာပါလဲကဣဿာနဲ့မိတ်ကရိယာမပင်နိုင်လို့တဲ့ဓမ္မတွေရေးမိကြဣဿာမိတ်ကရိယာမပင်နိုင်ကြလို့ရှင်းရှင်းဘုန်းကြီးတို့ဓမ္မတွေဘယ်လိုပင်ကျမ်းမှချမ်းသာမှုကိုကြိုးစားကျမ်းမှရေးလိုက်တာကျမ်းမှကိုမြစ်တာကိုများတယ်ဘေးအန္ဘေးကံကံရန်ထက်တယ်လာရမယ်ရှင်းညာပါလာရဘေးတန်တန်ရန်ထက်တဲ့လာရမယ်ဆိုတော့သဘောကျတယ်။ဒါဘုရင်ကြောင့်ပါလေ။သင်္ခါရကြည့်ပါရဲ့ဓမ္မတို့ဒီတရားချက်လည်းမနေတော့ပါဘူး။ဣဿာရှိလို့ရှင်သူတို့အညီစုတယ်ဆိုဘုပ္ပောနာကောင်မလို့ရင်းဆိုရဲဆိုတော့လာတော့မှာပဲ။မလာဘူးလား။မသိရဝန်တို့တယ်ဆိုတော့အိုးသူရှိတယ်လေသူကဖွားနေတယ်ကွန်ငါ့ဒီနေ့နေကြတဲ့တိုင်းပြေပြီးငါသွားလူမယ်ဆိုတော့မလာဘူးလား။အန္တရာယ်ကင်းနိုင်ကြပါဒါဘုရင်သတိပါလေဣဿာမေဂရိယရှိလို့ချင်းဘယ်တော့မှအံရမကင်းမှုတရားရဘုရားခင်ဂုရုမေကြီးဟောလိုက်တာတော့တရားဓမ္မတွေသိတဲ့ကျင်းနာပါလားအဲဒါကြောင့်အံရကင်းခြင်းဣဿာမေစရိယကိုဖြစ်ဖြစ်ရှုပါဘာလို့ကြာဣဿာမေစရိယကိုဖြစ်ဖြစ်ရှုပါလေတရားဓမ္မတွေသတိပေးလိုက်ပါလေဣဿာပေါ်လေဖြစ်ဖြစ်ရှုမေစရိယပေါ်လေအိဿာလိုသာရှုပိကြသမှာတရားဓမ္မတို့ဒီကြရုံကုမကြည့်ရင်အန္တရာယ်ကင်းသွားတော့မှာပဲဒီသုခံကျိုးမှန်သာပဲဟုတ်လားသံဃာကျိုးကဣဿမိတ်ရိယကအိဋ္ဌရှုတာကမက်ကဖြစ်နေသောကြောင့်မဲ့စီကြိလေသာကိုဖြတ်သောကြောင့်လေဒကာရမရဣဿမိတ်ရိယအိဋ္ဌရှုတာကမက်ကဆိုတော့မက်ကငါးပါးတွေကမလာဘူးလားလာခြင်းကြောင့်ဒီသုခံအန္တရာယ်ကင်းပြီသံဃာမှာခေါင်းကပြိတိနေနေပေးဥပိနာပေးသေးသေးပြတ်လိုက်သေးဖြစ်ပြည့်ရှိတဲ့ပတ္တိယဒကာရမတွေဘလို့ကျင်းများလဲဆိုတော့ပေါ်ကြ။ဘောမေးတာဒီလိုပဲပြောပါတယ်။ဦးဇာမင်းတရားနာရင်ခန္ဓာခန္ဓာကိုဒီသာရင်ဒကာရသောတာပန်တည်ပြီးဒီသာရင်သေပြီးတရားဝရတဲ့သေပြီးတရားဝရတဲ့တရားပြည့်ပြန်ဖြစ်တာဥက္ကမေ။ညနေတရားမဟုတ်ဘူးနော်။အဲ့ဒါကြောင့်အဲ့ဒီရအောင်ပြောမှာဖြစ်နေတဲ့ဒကာရမတွေယုတ်ကြမင်းရယ်ပြောပြီးသားဖြစ်နေတော့ဣဿာမေဂရိယရှိရင်အန္တရာယ်ကင်းပါလေဣဿာမေဂရိယရှိရင်အန္တရာယ်ကိုဘယ်လိုကင်းနိုင်မှာလဲဆိုဆိုမကင်းမှုဆိုတာသိကြကြဘာဝေးဒါနဲ့ဣဿာမေဂရိယလာရင်မလုပ်ကြအဲဣဿာမေဂရိယဆိုတာဒေါသလာတော့ကြောင့်ဒေါသဖြစ်ဖြစ်ရှိတယ်လေရတာပဲဒေါသနဲ့သာသာဖြစ်နေသူပါသွားတာပဲသူရဲ့လို့ပါသွားလို့ရှိရင်ဖြင့်သူကဖြစ်ပြဲပြုတာကမဲ့ဖြစ်သွားတော့ကြောင့်သံဃာရောခရင်မဆုံးဘူးလားသိစုတ်ပါမှာအံရမကင်းဘူးလားနှစ်ချက်ကျေးဇူးရှိတယ်ဆိုတော့သိကြပါလားဒါလုံးပြအောင်လုံးပါဆိုတာကိုသတိပေးလိုက်ပါလေဘယ်နည်းလို့သတိပေးပါလဲလုံးပြအောင်လုံးပြစမ်းပါဆိုတာညမလို့ချင်းကိုယ့်ကိုအံရကင်းတာလည်းလူတိုင်းကြိုက်ပါပဲကိုယ်နောက်ကလားနောက်ဒုက္ခတွေသိနေတယ်လူတိုင်းကြိုက်ဖဲစင်ကိုလွဲပါဒါဖြင့်ဒကာရမတို့လာတိုင်းလာတိုင်းသူ့ပါလို့ကြာရှုပေးကြသမ်းပါရှုပေးကြသမ်းပါနော်ကဲဒါပြန်ဥက္ကမောင်တို့ဣဿာမေတ္တရိယဗျာဘယ်တော့ဘယ်ဘုရားကြောင့်ဣဿာမေတ္တရိယပေါ်လာပါလိမ့်မလဲဆိုတဲ့ဥစ္စာကိုတရားကစံ့မေးဘူးလားမေးတဲ့အခါကျတော့ဘယ်နဲ့ဖြေကြဖြစ်ချင်းမုံညင်းလာကွာဒါကတော့ဣဿာမေတ္တရိယဆိုတော့ဖြစ်ချင်းမုံညင်းလာတာပဲဖြစ်ချင်းဆိုတာလောဘမုံညင်းဆိုတာဒေါသဆိုတာသိကြဘူးလားဖြစ်ချင်းကမုန်းနေတာဟုတ်ပါဘူး။အော်ဒါဖြင့်ဘုန်းကြီးတို့ဣဿာမေတ္တရိယဘယ်ကလာကြတာ။အဲဒါဖြင့်တရားဓမ္မတို့ဖြစ်တဲ့ပုဂ္ဂိုလ်အတွက်ကြလို့ရှင်းဖြင့်နဲ့တရားဓမ္မတို့ဖြစ်တဲ့ပုဂ္ဂိုလ်အတွက်ဆိုလို့ရှင်းကိုဖြစ်တဲ့ပုဂ္ဂိုလ်ကိုသူများနဲ့စကားပြောတာကိုမကျေနပ်ဘူး။ကျေနပ်ကြလား။ဣဿာမဖြစ်ဘူးလား။ဒါပြင်ဖြစ်တဲ့ပုဂ္ဂိုလ်ကြောင့်ဣဿာရိမေတ္တရိယတွေရောမလာဘူးလားအဲဖြစ်ချင်းမောင်းတဲ့ပုဂ္ဂိုလ်နဲ့ဆက်ဆံရမှာလဲအမတန်မှဝန်မလေးဘူးလားဒါပြင်မောင်းတဲ့ပုဂ္ဂိုလ်ကြောင့်လည်းဒကာရမတို့သူ့မျက်နှာကြီးမကြည့်ချင်ပါဘူးဆိုတော့သာမလာဘူးလားအဲဒါကြောင့်ဖြစ်ချင်းဘုံချင်းကြောင့်ဣဿာရောမေတ္တရိယရောမလာနိုင်ဘူးလားဒါတစ်ခုစီခွဲပြောနေလို့ရှိရင်ဒကာရသိဖွင့်တာပဲတို့တော့ပြောလိုက်ပါပြီတဲ့ဒါမနေ့ကလည်းနဲ့ထိုက်တံတော့ပြောပြီးပြီဒါဖြင့်ချစ်ချင်းမုန်းခြင်းချစ်ချင်းကလောဘမုန်းခြင်းကဒေါသကိုလေ
ဒဂါရမတွေဖြစ်ဖြစ်ရှုလိုက်မယ်သူတို့ကလိစ္ဆာရှုမယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးဒဂါရမတွေဒီလောဘလည်းလာလောဘရှုလောဘလာရောဖြစ်ဖြစ်ရှုလိုက်တဲ့အခါကျတော့စိတ်ခြင်းဘုန်းကြီးကအနိစ္စသဘောကျရှုလာကမကဖြစ်သွားတဲ့အခါကျတော့စိတ်ခြင်းဘုန်းကြီးပရိစ္ဆေသမုပ္ပါမပြတ်ဘူးလားပြတ်တယ်ခေချင်းကြောင့်တဏှာဥပါဒံကံဇာတိဇရာမရဏပြတ်မပြတ်ဥပါဒနာရှိတယ်မုံရင်းကြောင့်ဒေါသဒေါသပရိဒီဝဥပါယတာအဝိဇ္ဇာသင်္ခါရတွေကောဇာဖာပြုလို့ပြတ်သွားပါတယ်ခေချင်းမုံရင်းကိုဥပါဒနာရှိလို့ဒကာဓမ္မတွေပါရှိလို့ပါဒါပေမဲ့စိတ်တဲ့စိတ်လာလို့ဥပါဒနာရှိပါသဘောကျလားမုံတဲ့စိတ်လာရောဥပါဒနာရှိတဲ့စိတ်လာတာကိုမသိဘူးလားအဲ့ဒါဘာလို့วะဥပဒနာရှိပြပါဖြစ်ပြအနိစ္စရှိပြပါဘုရားကမုန်းတဲ့စိတ်တွေလွန်သွားတဲ့ပေါ်လာတဲ့ပေါ်လာလို့ချင်းဘာလို့ကြအဲဖြစ်တဲ့စိတ်ကိုဖြစ်ပြခြင်းရင်ပရိစ္ဆေသမုပ္ပါလည်းကပြတ်တယ်လို့မောင်ကိုမှတ်လိုက်တာဖြစ်တဲ့စိတ်ကိုဥပဒနာရှိရင်မုန်းတဲ့စိတ်ကိုဥပဒနာရှိရင်ပရိစ္ဆေသမုပ္ပါအဆုံးကပြတ်ဆုံးမပြတ်တဲ့ဆိုတော့ပြန်ပြီးပြိဿသမုပ္ပါအဝိုင်းဖြစ်နိုင်သေးရဲ့လားအဲ့ဓာရီပြည်ပြည်ချောချောပြည်ပြည်ကာလခါရမှာပြိဿသမုပ္ပါပြတ်တာဒီနိဗ္ဗာန်ရောက်တာလို့မှတ်လိုက်ပြိဿသမုပ္ပါပြတ်တာဒီအဲပြိဿသမုပ္ပါပြတ်တာဒီနိဗ္ဗာန်ရောက်တယ်ဆိုတာဘုရားရင်ပြောနေတာပဲတဲ့ငါချုပ်တာသိလို့နိဗ္ဗာန်ရောက်ပါလေကွာချုပ်လို့နိဗ္ဗာန်ရောက်ပါလေဆိုတော့ပြောတာပဲနော်ဒါဓာရီကာရမတို့ဥပါဒနာရဲ့ရှိရပါပြီတဲ့လူရင်းတော့မကြသေးဘူးကွာကသင်လုံးမရှိပါသေးတယ်နော်။ခိုင်းနေရမှာဖြစ်ခြင်းမုံရင်းကြောင့်ဘာဖြစ်တော့ဣဒ္ဓမေစရိယရှိခဲ့တော့ဘာဖြစ်တတ်တယ်။အန္တရာယ်ရင်းများတော့ပါရဲ့ရှင်းမလား။ဒါပြန်ကဓမ္မကဘောကြအောင်လို့ဆက်စီဒီကလာဖြစ်ခြင်းမုံရင်းတွေကလာတော့အေးဆန္ဒကလာတယ်ဒဂါရမရဲ့ချေချေမုံရင်ဘယ်ကလာပါ့။အဲ့ဒါဘုရားကမေးလို့ဘုရားကဖြေတာအခုဒဂါရမတွေကအခုဆရာဘုန်းကြီးလမ်းညွှန်ထားလို့ဩချေချေမုံရင်ဆိုတာဒီသန္ဓေကလာတာကိုသဘောကျတယ်။သန္ဓေမင်းကဘယ်လိုမျိုးဟောတော့ပါလဲ။သန္ဓေတွေကလည်းဆင်ဒဂါရမတို့ဆရာပြီးတဲ့သန္ဓေတစ်မျိုးဒီသိကြနေတဲ့ကစားတဲ့သန္ဓေလောဘပဲနော်။ကြံရရပြန်တော့ဝန်တာလည်းလောဘမရှိဘူးအဲဒီပရိသနာသံဃာပရိလာဘသံဃာဆိုရင်ရတဲ့သံဃာကဘယ်နည်းရှိသွားရပြီဒီကရာဒီရှိလေးကို3000နဲ့သံဃာက3000နဲ့သံဃာလည်းရှိတယ်တဲ့ဒကာဓမ္မရေးမိဗလားဒါလည်းလောဘနဲ့ပဲနော်ဒကာဓမ္မတွေမှာမြဲရှိနေတဲ့တရားတွေပါ3000နဲ့သံဃာပြီကလာဒကာဓမ္မတို့ပါလာပြန်လို့သိင်းသီးတဲ့သံဃာလာပြန်တယ်သုံးဆောင်ပြီးဒီကရာပူလိုက်ကြတော့မသိင်းသီးကြဘူးသိင်းသီးတဲ့သံဃာလည်းလောဘပဲဆိုရင်လောဘအဲ့ဒါသံဃာဆိုမဲ့လောဘကြီးဖောက်ချမ်းပါရှင်းရသိင်းသီးပြီးကရာဝေခံတဲ့သံဃာတော့မလာဘူးလားဘွာတော့မလည်းများနေတယ်ကွာအန္တရာယ်ကင်းပေးခြင်းအိန္ဒိယချင်းတွေပေးကြအောင်လို့ကွာဘုနာတွေကတဲဆိုးခိုးတယ်ကွာသူ့လည်းထိုက်တယ်တော့ကေသွားပေးလိုက်ပါကွာဆိုတော့ဒကာဓမ္မတွေကလောဘနဲ့ပေးနေကြရင်းမိကြ။ဒါဖြင့်ဒီသံဃာ၅မျိုးကြောင့်ဘာလာတော့ခြေချင်းမင်းကြီးလား။ခြေချင်းမင်းကြီးရှိတော့ဘာလာတော့ဣဒ္ဓမေဂရိယရှိတော့ဘာရီလာရတ်လို့ရပါဘူး။ရောဂါဝငယ်ရီမလာဘူးလား။သဘောပါကြ။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့ဒီနေရာမှာလဲသံဃာ၅မျိုးကိုလဲဆရာဘုန်းကြီးကဟောဘုရားကလည်းဟောသန္ဓာကြောင့်လာရကွဖြစ်ခြင်းမုံရင်းဆိုတော့သိနေတော့သန္ဓာ၅မျိုးကိုလည်းဖြစ်ဖြစ်ရှုပြကြပါဘာလို့ပြရမနစ်စင်းနဲ့တော့သန္ဓာ၅မျိုးဘာလို့ကြရမလဲဖြစ်ဖြစ်ရှုပြရမယ်ဆိုတော့ဒကာဓမ္မတို့မရှုရင်ဒီလောဘဒီဖြစ်ခြင်းမုံရင်းကိုသူကျေစုပြုမှာမြုပ်ပြီလားကျေမောင်ကြီးကျေးဇူးပြုလိုက်လို့ချင်းဣဒ္ဓမေစရိယမလာဘူးလားဣဒ္ဓမေစရိယကလာမယ်ချင်းဒကာဓမ္မတွေဒီဘက်ကယောဂဥပအန္တရာယ်တွေပဲနေလို့ကောင်းပြီဒါအကြောင်းပြဆက်ကြပါဗလားဆက်ပြီနော်ဒါဘုရားကခြေတော်ကြားကမေးတာလို့ဒကာဓမ္မတွေသဘောကျကြ
တခါမေးပြန်တရားရသူဘောဓဘံဒီကိုမေးနေတာနော်တရားဓမ္မတို့ဘယ်ကျိုးခံမေးတော့အဲ့ဒါကတရားရင်ဘောဓဘံတည်နေတဲ့တရားမဟုတ်ပါဘူးတရားဓမ္မတွေလည်းနောက်ဆုံးပဲကြားတာဒီတိုင်းပဲကိုယ်လည်းလုပ်လို့ရှိရင်တည်နိုင်တာကြီးပဲလို့မှတ်ကြပါကောင်းပြီဒီသံဃာတွေဘယ်ကလာကြုံလို့ဒီခါဆက်ပြီးကြရားမေးပြန်တဲ့အခါကျတော့ဝိတက်ကလာတယ်ဓမ္မလို့ဘယ်လာတဲ့ဩအကျံသမားစီသမားမှဒါတွေလာတာတဲ့ဓမ္မလို့ဘယ်လာဝိတက်ကလာတယ်ဆိုတာသဘောကျဝိတက်ဆိုတာအကျံသမားစီသမားပေါ့ဗျာသဘောကျကြဒါဖြင့်ဝိတ္တကြောင့်ဘာဖြစ်တော့ခန္ဓာကြောင့်ဖြစ်ခြင်းမုန်းခြင်းကြောင့်ဒိဋ္ဌမေတ္တိယကြောင့်ဘုရားအတ္တရေဒီဖြစ်လာတဲ့အမတန်ဘုဒ္ဓမာလမောကိုယ်ကြီးအမတန်ဘုံတော်လည်းဗျာဓမ္မတွေခိုင်းဒါတွေကဥပက္ခရာလို့ပို့တကယ်လို့ရမယ်လို့ရအောင်လို့သူခက်ချင်းချင်းပဲပြောလိုက်ပါတယ်ဒီဝိတ္တဘယ်တော့လာတော့လို့တခါဥစ္စာမမေးရနော်ဒဂရမရေဒီဝိတ္တပဲရလာကြုံလို့ကြားမေးတဲ့အခါကြားလို့ရှင်းပြင်းတဲ့ဝိတ္တကွာတရားလာတာမဟုတ်ပါဘူးပပ္ပင်္စတရားကလာတာသနာမနာဒိဋ္ဌိကလာဒဂရမရေပဲရလာတယ်သနာမနာဒိဋ္ဌိဆိုတဲ့ပပ္ပင်္စတရားကလာတာတဲ့ရှင်းညပပ္ပင်္စတရားလည်းဘုန်းကြီးကဟောနေကြဖြစ်နေဒဂရမတွေနာပိသားတွေဖြစ်နေလို့အလွန်သိနေပါပြီအဲ့ဒါကြောင့်ဒီကြောင့်လည်းပြန်တစ်ခေါက်ဆက်လိုက်ပါဦး။ဘာဖြစ်စကြောင့်ဘာဖြစ်တယ်။ဝိတ္တဖြစ်တယ်။ဝိတ္တကြောင့်ဘာဖြစ်တယ်။သံဃာကြောင့်ဘာဖြစ်တယ်။ဖြစ်ခြင်းမုန်းခြင်းကြောင့်ဣဿမိတ်ဆရာကြောင့်ဘုရားအံကြေဖြစ်ရတယ်ဆိုတော့လက်တယ်ဒီမှာလာတွေ့သနာမနာဒိဋ္ဌိလာတွေ့ဒကာဓမ္မတို့ဘာလာတွေ့ပါလဲ။သနာမနာဒိဋ္ဌိဆိုတဲ့ဘာဖြစ်စလာတွေ့ဒီဒီမှာတရားကဥက္ကမောင်ကြီးအကွက်ကြမေးပြီ။ဒါရင်တရားတဲ့တပည့်တော်တို့တပည့်တော်အမှန်အရှင်းပါပြီတဲ့ဒီလိုမေးရတဲ့တည်းရှင်ဘုရားအကျိုးကြောင့်ဒီဆက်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 ပြီးဒီကာလဖြေသွားတဲ့အတွက်တပည့်တော်မှာပြင်အမှန်အရှင်းရပါပြီ။ဒီတဏမာနဒိဋ္ဌိဆိုတော့ပပင်္စာတရားပပင်္စာတရားချုပ်ရင်ချုပ်တဲ့အကျင့်များမရှိဘူးလားကောက်နေတယ်။ဒါရုံးမြာဓမ္မဘာပြန်စားတရားချုပ်တဲ့အကျင့်မရှိဘူးလားတရားဓမ္မကဘယ်လိုမေးလဲဆိုတာသတိထားရင်ဘာပြန်စားတရားချုပ်တဲ့အကျင့်များမရှိဘူးလားသဘောပါလားပါတယ်ဘာပြန်စားတရားချုပ်တဲ့အကျင့်မရှိဘူးလားလို့မေးလိုက်ပါတယ်ဓမ္မကသဘောပါကြဒါဖြင့်ဘာပြန်စားတရားချုပ်လို့ရှင်ဒီဘက်ကလေလာစရာမြင်သေးရဲ့သော3 4 3 4 5ကြောင့်လာရရှိသေးရဲ့ဒါဖြင့်ဘုရားခင်ကိုရမေကြီးသေချာဟောပြီဥက္ကမောင်းတော့မောင်ကိုတော့နော်ဘာဖြင့်ဆရာတရားချုပ်ရှင်လို့ချင်းဝေဒနာရှုกว่าရေးမိကြလားဘာဖြင့်ဆရာတရားချုပ်ရှင်ဘာဖြင့်ဆရာတရားချုပ်ရှင်ဒါဖြင့်ဒကာဓမ္မကဝေဒနာရှုမှာဘာဖြင့်ဆရာချုပ်သဘောပါကြဝေဒနာရှိမှာသိနေပါလားအဲ့တော့ဝေဒနာကိုသိသိကြားကြားရှုဖို့နင်းနေတယ်ကွာမောင်ကိုသင်ချင်မရောက်သေးဘူးလားဒီဟာကြီးကြောက်ကြလို့သေးတာလို့ပါပါ3 2 3 4 5 6ဘာမှမကြောက်ပါဘူးဝေဒနာမရှိလို့ဖြစ်တာလေသဘောပါကြဘာမရှိလို့ဖြစ်တာဒါပြန်ဝေဒနာရှိလို့ရလို့ရှင်းရင်လည်းဒကာဓမ္မတို့သိလို့ကြောက်ကြရရှိသေးရဲ့လားနေ့ကော3ဟော4ဟော5ဟော6ဟောဘာမှကြောက်ကြမရှိတော့ဘူးဒါဖြင့်ဝေဒနာနုပ္ပကနာကမ္မထာကိုဒကာဓမ္မတွေပေးမှသာရင်သောတာပန်တည်နိုင်တော့မယ်ဆိုတဲ့ဥစ္စာတရားလဲအဲ့ဒါနဲ့တည်တယ်ဆိုတာရှင်းပြနော်သဘောပါကြနာယီကရှိတယ်နတ်ရှင်ကျမ်းမှာဝေဒနာစရူပကနာသင်ရကျိုးစားကကျေးဇူးတော်ရှင်အဂ္ဂမဟာပန္နိတမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြည်ဘော့တွင်တရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရေခမ်းငါဥပမာပြ
ဣစ္ဆာတိအောင်လုပ်ပါပပ္ပိစတရားချုပ်ရနဲ့ဝေဒနာနုပ္ပတနာရှုပွားနေတရားတော်အနာကြရပုဂ္ဂိုလ်ဤအာလံတရားနာကြရပုဂ္ဂိုလ်ဤသတိချရာချက်ကလေးကိုရှင်းပိုင်းကနည်းနည်းပြောပါမယ်သတိချရာချက်ကဘာပါလဲမလဲလို့ဓမ္မတွေကမေးဖို့စားထုတ်လို့ရှင်းဖြင့် ကံကောင်းလို့သိရှင်နေတယ်ဆိုတာလူတိုင်းဖြေဖြတ်ကြမှာပဲ။ကံကောင်းလို့သိရှင်နေကြတယ်လို့ဖြေဖြတ်ကြမှာပဲ။ကံကောင်းလာတာဘယ်လောက်ကြာကလေးလို့မေးဖို့လိုလာတော့တပည့်ရုံနေရတဲ့အသက်နဲ့အခုရောက်တဲ့အချိန်မှာကြာမှာပဲခရားလို့ဖြေဖြတ်မှာပဲ။ဟုတ်ကြ။ ကံကောင်းတာဘယ်လောက်ကြာလဲ။ဒီသက်နဲ့မြတ်အခုရောက်တဲ့အချိန်ကြီးရအောင်ပေါ့ဗျာ။ဘောကြကြ။အဲ့ဒီကံကောင်းတာတွေကလည်းဓမ္မတွေဥမာတွေတခုပြောလို့ရှိရင်ရှင်းပါပါလိမ့်မယ်။ဘယ်လိုဥမာပြောရင်ရှင်းမလဲလို့ဓမ္မတွေကမေးလို့ရှိရင်။ဒီကံကယခုကံကဆောင်းတာဆိုရတဲ့ပူးလာ။ဒီကံ ရေကံလေးမိုးရင်ကရေပြည့်နေတယ်။ခုလိုနေပြန်လာတဲ့အခါဆုံးအောင်လို့တစ်ဖြည်းဖြည်းမခမ်းရဘူးလားခမ်းရမှာ။ပါပြည့်လို့ခမ်းရတော့ကံတော့ကောင်းတာသမိုးရတော့မှပြည့်နေတာပဲ။မိုးရတော့မှပြည့်နေတာပဲအခုဘာဖြစ်ပါလိမ့်မလဲဆိုတော့အိုးနေဘူးလို့တစ်ဖြည်းဖြည်းခမ်းရတယ်ဖေးရတယ်ဆိုရင်တော့ကမလွယ်ဘူးစကားသဘောကျနော်။ အဲ့ဒီကံကနေတဲ့ငါးလေးတွေကလေဒီကံကနေတဲ့ငါးလေးတွေကနေဘူးတနေ့တနေ့ခမ်းချောက်ခမ်းချောက်နေကဘူးလို့တနေ့တနေ့ခမ်းချောက်သွားတဲ့အခါကျတော့ငါးကသာမသိသလိမ့်ဆံမှုမသိရှိရမယ်ရေခမ်းတာကတော့ပြင်ငါးသေးဘူးပဲဆိုတဲ့ဥစ္စာတရားဓမ္မတွေညင်းလို့လူတွေရေခမ်းတာကလို့ဘာဖြစ်ရှင်လို့ဘာလိမ့်မလဲကဲခါသာ ငါသိဖို့ဆိုတာသေးကြကြဘုရားငါကသိပါရဲ့လားလို့တရားတော်ကလည်းမေးရမနဲ့ဖြေကြငါကမသိရေကတော့ရေကတော့ခမ်းတယ်ငါကတော့မသိဘူးဆိုတော့ဓမ္မကလည်းစဉ်းစားစကားကြီးစိုက်ပါဟောရေကတော့ခမ်းတယ်ငါကတော့တိရစ္ဆာန်မသိဘူးမဆိုရကြရေကတော့ငါကတော့သိပါရဲ့လားတိရစ္ဆာန်မသိဘူးဆိုတာကတော့သဘောကျ အော်ဒါဖြင့်ဘုံတော်ကကျွတ်တော့ကနေကြည့်ကြတယ်ကျွတ်တော့ကဘုံတော်ကနေကြည့်တာပေါ့ကံကနေကြည့်တာပေါ့ဟောငါလေးတွေရှိသလားနောက်များမကြာမီပဲရေခမ်းပြီးကလာသွန်တို့သိန်းတို့ဤတော့ပွဲတွေဤစာဖြစ်စရာတော့မယ်ဆိုတာကိုညင်းနေကိုလူသေးလားဘာဖြစ်လို့ရုပ်သာတွေဒီလိုဖြစ်ရပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်ဒကာဓမ္မတွေရေခမ်းလို့သူတို့ဤခိုးစရာကတ်စရာရှိသေးရဲ့ ခေါ်ရကတ်ဆံဖြစ်တဲ့အတွက်အသက်ပါဆုံးရှုံးခြင်းမရောက်ပါဘူး။ရေမီပြီးငါရေကံမီပြီးကလာနေရတာကိုပြ။ရေကံကရေခမ်းတော့ငါးဒီကားဆိုရင်ငါဘောတိုင်းနေမယ်ဆိုလို့ခမောင်းတို့ဒီကတိတ်တို့ဖြစ်ပါ။ဖြစ်ပါ။ဒါမီပြီးနေရပါလိမ့်ဗျာ။ရေမီပြီးနေရတဲ့အတွက်ဓမ္မတွေပဲစဉ်းစားပါလေရေခမ်းတွေငါးသက်တို့နီးတယ်လေဆိုတာကအထူးသဖြင့်မသေးချာလား။ ဟဲ့ဒီဝေဒကာဓမ္မတွေအသက်နဲ့မျှကံဤဥသောရေတွေကစွတ်ပြုတ်လုပ်ကြတဲ့ကံတွေကရေတွေနဲ့တူပါတယ်နော်ဒီကံတွေကယခုခါမှာအရင်တိုင်းမှရှိသေးသလားတော်တော်ခမ်းမလားဆိုတာဓမ္မတွေညာနဲ့ကြည့်ကြပါဘုရားဒါဖြင့်ရေကံလို့ရှိရင်ဖြင့်ငါးနဲ့တူတဲ့ပုရိသေရဲ့ငါးနဲ့တူတဲ့ပုဂ္ဂိုလ်တ္တဝါတွေဒီဓမ္မတွေအသက်ရှိဖို့နဲ့တူဖို့ဘယ်ဟာကများပါလဲတူဖို့ကများတယ်ဆိုတာသေးကြကြ ဒါဖြင့်တို့ဘုရားများနေတဲ့အဲမှာကျွတ်တို့ဒီအင်းကံဒီဥသောရေတွေကဖြင့်ခန်းကုန်တော့ဟာဒုက္ခဖြင့်မသိတဲ့ငါးမိုက်သမားတို့ပဲငါးမိုက်သရဝါတို့ပဲတတ်တဝါတို့ပဲဒီလာလာလာရှာလာပွေလာခင်လားမင်လားကျင်လားလားတွေနဲ့နေကြလို့ရှိရင်ဖြင့်ကျွတ်တို့သေးသေးမသိတဲ့ပုဂ္ဂိုလ်လို့ဆိုလို့ရှိရင်လောဘဒေသင်းသားကိုကောင်းတယ်ဆိုတာသဘောကျကြပါ နဲ့နေကြကြတော့ဆိုတော့အသက်နဲ့အမျှအသက်ကြီးတဲ့ပုဂ္ဂိုလ်ကံရီကိုခန်းတယ်ဆိုလို့ရှိရင်လောဘအသက်ကြီးတဲ့ပုဂ္ဂိုလ်ပဲလို့ဆုံးဖြတ်ချက်ချကြမယ်။
ံရည်ပို့ခမ်းတယ်ဆိုတော့အခုတရားတော်ဘယ်လိုဓမ္မတွေခင်ဗျားတို့အတိတ်ကပြုခဲ့တဲ့ကံနဲ့ရည်နဲ့တူတဲ့ကံတွေအခုခါမှာတနေ့တစ်ခြားဘာဖြစ်နေတယ်စဉ်းစားစမ်းပါခမ်းတယ်နော်ရည်ခမ်းတာဘာဖြစ်လို့ဘုံလို့မဲလို့ရှင်နေပူလို့ရည်ခမ်းရတယ်ရည်ခမ်းလို့ရှင်ရည်ခမ်းရင်ငါးဘာဖြစ်မလဲဆိုတော့တေကံကြီးဖြစ်ဖို့ပဲဆိုတာကိုလွဲသေးလားရည်ခမ်းတာငါးဘာဖြစ်ဖို့ပါလိမ့်တေကံကြီးဖြစ်ဖို့ပါပဲဆိုတော့ညံ့ဖို့လွယ်သေးလားဒီမှာလည်းဘုန်းကြီးတို့ပြုလာတဲ့အတိတ်ကံတွေဘယ်နဲ့များနေကြပါလိမ့်လို့ခံကုန်ပြီဆိုတာသဘောကျလားအတိတ်ကံတွေအရင်တော့ကြံသေးရလားဘာဖြစ်ကုန်ကြတော့မေးခံကုန်မှာကျတော့ဒီကုသတိုင်နေပဲငါးလေးတွေလိုပဲတောင်းလေးရှိပြီကလားရက်ခါရက်ခါနဲ့ရေရင်ရေနေတဲ့ပြောနေလို့ရှိရင်သေမှမသိလို့ပြောတဲ့အတိတ်ပဲဥက္ကမောင်းတို့ကသစ်တို့မရောက်လားဒီမှာလည်းသာနဲ့သမီးနဲ့ဆွေနှမျိုးနဲ့အယောင်းနဲ့ဝင်နဲ့ခွာလိုက်လာလိုက်နေတဲ့ပုဂ္ဂိုလ်များကိုယ်ကံရိခန္ဓာမသိဘဲနဲ့ငါးပြောပြောနေတယ်ဆိုတော့တိရိစ္ဆာန်မျိုးပြောနေတဲ့အဓိပ္ပာယ်ရောက်မရောက်အဲ့ဒါစဉ်းစားစီခြင်းလို့ရှင်းပိုင်းဒါလေးထည့်ပြပါတယ်သဘောကျဒါဖြင့်ကံကိုမီပြုနေရတဲ့ပုဂ္ဂိုလ်ကံခံလို့ရှိရင်အတ္တံကုန်မယ်ဆိုတဲ့ဥစ္စာညင်းနေကိုလိုသေးလားကံကိုမီပြုနေတဲ့ပုဂ္ဂိုလ်သည်ဓမ္မတို့ကံဒီဥဒရေခံနေလေအသက်တန်းကုန်နေလေပဲဆိုတာကသဘောကျကြ။ယခုကိုယ်အသက်နဲ့ကိုယ်ဟာနဲ့ကိုယ်ပဲဓမ္မတွေရှင်းဆက်ပြီးဒီကရာရှိလိုက်စမ်းပါ။အတော်အားနေနေပြီဆိုတာကမသေးကြဘူးလား။အခုချိန်မှာငါးတိရိစ္ဆာန်ကဲ့သို့ပြောခြင်းရှင်ခြင်းလားတဲ့မသေးရရှာဖို့အချိန်လားဆိုတာကဲ့ခတ်ပါ။ကြက်ကြက်စဉ်းစားပါရဲ့ဓမ္မတို့မသေးရရှာဖို့အချိန်ရောက်နေတဲ့အချိန်မှာငါတို့မသိပဲနဲ့ရောင်းလိုက်ဝဲလိုက်ပြောလိုက်ဆွဲလိုက်နေလိုက်ဆိုင်လိုက်သွားလိုက်ရှင်းလိုက်ပြုံးလိုက်နဲ့ဥက္ကမောင်ဒီလိုနေလို့ရှိရင်ဖြင့်ချက်တို့လူတိရိစ္ဆာန်တွေသွင်းရင်လွဲမယ်မဟုတ်ပါဘူးသဘောပါကြအဲ့ဒါရင်းညာနဲ့စဉ်းစားတော့မှငါတို့ဒီမသေးရရှာဖို့အချိန်မရှာပဲနဲ့ငါပြောပြောပြီးကြလားကံရေးကလည်းခန်းနေကလည်းပူကံရေးကလည်းခန်းငါပြောပြောပြီးနေလို့ရှိရင်ငါတို့ဖြင့်ဒီခဏကပြောခဲ့တဲ့ကြီးတို့သွန်းတို့အစာမဖြစ်ရဘူးလားနာဒီမှာလည်းတို့ဒီဒကာရမတွေဒီအပျော်ဓာတ်နဲ့ကနေကြမယ်ဆိုလို့ရှိရင်ဖြင့်ဒီဒကာရမတွေဒီကားလို့ဆိုရင်ဖြင့်အပယ်လေးပါးဒီဆိုငါတို့သွန်းတို့သိမ့်တို့အစာဖြစ်ရနိုင်မယ်ဆိုတာကိုယ့်ကိုယ်ကိုဆုံးဖြတ်ချက်ချပါသဘောကျကြဒါနဲ့ပျော်ခြင်းငါဒကာရမတို့မသေးရရှာဖို့အချိန်ရောက်ပလားလို့မေးလိုက်ပါမသေးရရှာဖို့အချိန်ရောက်ပြီဆိုတာဖြင့်ဉာဏ်စံမနေကြပါနဲ့တော့ပြောလိုက်ပါတယ်။သဘောကျကြ။ဘုရားနာလာကြတာဘာကိစ္စလာကြပါလိမ့်မယ်မေးလို့ရှိရင်ဖြင့်တပည့်ရတို့ဗျာမသေးရအချာလာတာပါလို့သဘောလုံးဆုံးဖြတ်ချက်ချောက်။ဘာလို့လာကြ။ဘာဖြစ်လို့မသေးရအချာလာကြပါလိမ့်မယ်လို့မေးထုတ်တဲ့ခါကျတော့မှကံရခန်းတို့သေကံကနီးပါလိမ့်သဘောကြကံရေတွေကဘယ်နဲ့နေကံဆိုတာအတိတ်ကံကိုဆိုပါတယ်နော်အတိတ်ကံတွေကခန္ဓာရာဓမ္မတို့ခန္ဓာကိုယ်ကအရင်လိုပဲရှိသေးသလားတဲ့ဒီကံနီးတဲ့အမှုရာတွေပြနေပလားဒီကံနီးတဲ့အမှုရာတွေပြပြီးဒီကလာနေရာတောင်မှရာဓမ္မတို့အပြုံမပြအပြုံမပြဆိုလို့ရှိရင်ဥက္ကမောင်ခက်သေးတယ်လို့ဆိုရတယ်မဆိုရဘူးလားဘာနဲ့တူနေပါလိမ့်မလို့ဆိုတော့မသိတဲ့ငါးပြောပြောနေတယ်ဆိုလို့ရှိရင်လည်းလွဲတော့အဲ့ဒါလေးတွေကိုလည်းအိမ်ပြန်ပြီးကြလဲတို့ဆရာခွင့်ကြီးကဘယ်လိုများဆုံးလိုက်ပါဘာကလေးနဲ့ပြောမယ်ကျန်အယောင်လေးတွေးချက်မယ်ကျန်အဝယ်လေးတွေးချက်မယ်ကျန်အဝယ်စားလေးပြည့်စုံအောင်လို့တွေးချက်မယ်ကျန်နိုင်ကြတယ်မင်းဟာကသေကံကြီးနေရာတောင်မှတိရစ္ဆာန်မိုက်တုံးပဲလားกว่าလို့ကိုကိုကိုမေးစမ်းဒါကမောင်မဲတယ်မမဲလိုက်ဒါကသစ်တို့မဲတယ်မမဲလိုက်သဘောကျကြအဲ့ဒါတရားတော်မှာလေတရားတော်ထဲမှာမှတ်သွားတဲ့ဥစ္စာအိမ်ကျစဉ်းစားမှဖွင့်တံပါလိမ့်မယ်နော်အိမ်ကျစဉ်းစားတဲ့အခါကျလို့ချင်းငါတို့ဘာနဲ့ပြောသမီးနဲ့ပြောစိန်ကြောင့်များဗရမယာတွေနဲ့ပြောကြည့်ပြောနေတဲ့ဥစ္စာဘာပြောပါလိမ့်မလို့မေးတာတလိမ့်ဆန်လို့မသိလို့သေကံကြီးပြောပြောနေတာပါလားလို့ဆုံးဖြတ်ချက်ချကြမယ်ဘာပြောပြောကြပါလေ
သေးကနေပြောဆိုတာနားထောင်လို့ဥက္ကမောင်ကောင်းမကောင်းတရားတည်းတော့ကောင်းမကောင်းအဲ့တော့ဒီချာစဉ်းစားကြပါတယောက်တယောက်လည်းဓမ္မမိတ်ဆွေချင်းဟာသူများဘာလို့မလို့လို့ဘာလေးကျုပ်ကပြင်ဗျာအချက်မလို့မလုံးနေဗျာဒီကံကြီးကံရီခန်းကုန်ပြီခွန်ကြီးကဟောထားတယ်ငါပြောပြောပြောမနေနဲ့ငါပြောဆိုတာတိရစ္ဆာန်ဆိုတာဟိတ်ပုဂ္ဂိုလ်ဟိတ်ပုဂ္ဂိုလ်ဆိုတာဘာမှမသိလို့တော်ကြကြည်လင်းကတည်းကအစာဖြစ်ရတယ်ကြီးစွန်တွေအစာဖြစ်ရတယ်ကျွတ်တို့အပဲလေးပါးရဲ့အစာဖြစ်နေတယ်ဗျာဆိုပြီးတယောက်တယောက်လည်းသတိပေးကြပါသဘောကျဒါဖြင့်ဒီကံကလည်းခန်းကနေနေတော့ဒီငါးလေးတွေကတရားဓမ္မတွေသိကျင်းလို့တရားတော်မယ်ဆိုတာဥက္ကမောင်တို့ကသစ်တို့ညင်းဖို့လိုသေးလားဒီမှာလည်းကျွတ်တို့ဒီတိုင်းနဲ့သားနဲ့မြန်းနဲ့ဆွေနဲ့မြန်းနဲ့ဒီဘက်ကျအမျိုးမျိုးပုံပုံသာနေကြတော့မယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေစဉ်းစားပါတော့တိရိစ္ဆာန်ပြောပြောပြီးဒီကလာတိရိစ္ဆာန်တွေသိရလို့ရှိရင်ကိုကျိုးလှလာပြီးနေတော့မယ်ဆိုတော့ဆိုညင်းဖို့လိုသေးလားအခုပြင်းပြင်းထန်ထန်ရောက်ပါဗလားလို့နေလိုက်ပြင်းရခြင်းကြပါတော့တဲ့ဒီမှာကတော့ပြင်မဝေးတော့ပါဘူးဆိုတာသဘောပါကြဘယ်နဲ့ကြောင့်ဆရာဘုန်းကြီးကဒီလောက်ကိုဂရိပင်းနေရပါလိမ့်မလဲလို့ဘုန်းကြီးတို့ဒကာဓမ္မတွေကရှင်းရှင်းနဲ့ဘုံဘုံမဲလို့ရှင်းရင်ပြန်ဒကာဓမ္မတို့ခမရတို့ပြုကြတဲ့ကံရင်က၆ပံလာရတာကြာပြီအခုချိန်မှာအမှန်အားနည်းနေပြီလို့ဆိုလို့ရှိရင်ဖြင့်ဒကာသစ်တို့ဥက္ကမောင်တို့လောကသဘောကျလားဒါဖြင့်အခုချိန်သာရှားဖို့ချိန်လေလို့မေးလိုက်ပါတယ်မတရားရှားဖို့ချိန်နော်ဒကာဓမ္မတို့ဘာချင်းရောက်ပါလိမ့်မတရားရှာတော့ချိန်ရောက်ပါပြီဆိုတာသတိထားဖို့ကောင်းပါလေ။ခင်ဗျားတို့ဖြစ်စဉ်ကဒကာဓမ္မတွေဖြစ်စဉ်ကဘုန်းကြီးကအရင်ချာတွေမျိုးပဲသတိပြလိုက်ပါလေ။ဒေဂံကြီးတွေကဒေဂံဝေးတွေညက်ပြီးအလုံးလုံးနေတဲ့ဥစ္စာဟာအတော်ဆိုးတယ်မဟုတ်လား။ဒေဂံကြီးတွေကဗါတဲ့ဒေဂံဝေးတွေညက်ပြီးကြတာမအားမလားအောင်တခါတည်းစီဝါရှာပြီးဒီကရာနေတဲ့ဥစ္စာအယုတ်ဆိုးဆုံးပဲဖြစ်နေတယ်မဆိုးဘူးလားဒီကံကြီးကဘုရင့်ဆွေရှာပင်းနေရအင်္ဂရိမိုက်ချက်ကံလိုက်တဲ့ဖြစ်ရှင်မမပြောတာနဲ့တော့လို့ဆိုလို့ရှိရင်ဒကာသစ်တို့ကနာရီအောင်လို့ရှိတယ်ဘယ်လိုလုပ်မလဲဆိုတော့ဒီသတိသမီးတွေနဲ့လို့ဒကာဓမ္မတွေလည်းညှို့မဆိုးကြဘူးလားဒီလိုအလုပ်တွေတုံးမကျလို့ရှိရင်ဒီသတိသမီးတွေကြည့်ပွားတာကြောင်းထားမှဈေးအိမ်အောင်ရှာရဲတဲ့ဈေးသူတို့ကလူသားမြောက်လာလို့ဝှဖို့စိတ်တည်းတပည့်တို့ဘယ်နဲ့လုံးပါတော့လို့မဲတယ်ကဒေဂံကြီးကပြောတာလားဒေဂံဝေးကပြောတာလားစဉ်းစားကြည့်လားဒေဂံဝေးကဘုရုပ်ကျဒေဂံကြီးကဘုရုပ်ကျပြောနေပါလေအိုးလွယ်လိုက်တဲ့ဖြစ်ချင်းကိုရေးတော့ကိုမသိပါလားဒကာဓမ္မတို့ဘာလဲကိုရေးကိုမသိတဲ့ပုဂ္ဂိုလ်တွေထဲလို့ရှိရင်လောဘအဲဒီလောက်ဆောင်အယုဆိုးကြည့်တံနေတဲ့စိတ်ဒုက္ခတွေကိုလေဒီကံလေးကအပေလက်ပါရှာဖို့ရည်ကြည့်ပါတယ်